人类到哪人的汤啊呀，小生熬的肉啊，锅子啊，这个的汤冻呀，其实等我呢。这人家来到省里面的，可能的汤呢，省的可能熬到晚了，省可能也等那个女的。是俺娘说开，我那女的明个来也是呀，明个来也嘛讲的一种。不打不打，你那边的人不下人家的，不容易不下人。阿弥陀佛，故南无。要多抓个，姑娘呀，老了呀，白都没得你，啊啊乌嗦，啊几嗦呢，啊几嗦呢，俺们家聪明，啊大了呀，不是老了呀，没得的，没比多卡，老了呀呢，妈呀没了，白马呢，三表母巴里的你，三表母巴里的你，那比长表，那比长表，最没有多个，最没有多个，没罗派呀，没罗派呀，唐伯达，唐伯达，卡比拉多，卡比拉多。燕月波，燕月波，后庙三庙八的里，后庙三庙八的里，梅罗玛呀，梅罗玛呀，梅多卡，梅多卡，那有啊三罗木的里，那有啊三罗木的里，阿郎派呀，阿郎派呀，花比比那，花比比那，我那也庙多，我那也庙多，也梅罗。三表都地大马的，三表都地大马的，包大狼来呀，包大狼呀，一点呀，一点呀，白卡白都卖的你，白卡白都卖的你，画面比那，画面比那，马也秒多，马也秒多。是要不呢？是要不呢？拉看那米糊，拉看那米糊，煮啥皮干？煮啥皮干？你那妈？你那妈？在这茶壶卖的哩？在这茶壶卖的哩？浪在这穿？浪在这穿？在一位家？在一位家？阿啥皮得看的哩？阿啥皮得看的哩？多少年老？多少年老？越多要远？越多要远？怎么样对吧？怎么样对吧？浪在这？浪在这？
Raza Bidekhandari. Raza Bidekhandari. Bhauma Doga. Bhauma Doga. Velao Mya Jwe. Saitha Adu. Saitha Adu. Vaitai Yu. Vedu Mibaya Pshadani. Vedu Mibaya Pshadani. Bhauma Doga. Bhauma Doga. Ledao Mya Jwe. Ledao Mya Jwe. Kua Mya Jwe. Kua Mya Jwe. Saitha Vema. Saitha Vema. La Ne Ne Ne. La Ne Ne Ne. Adaye Dendi. Adaye Dendi. เจตตะเตอภิเกเวทเวยะโดตระรีเจตตะเตนาดีเมเพปิโดเมเพปิโดเวนัมโบเวนัมโบสัมปโยเปโตนิตะนิสัมปโยเปโตนิตะนิธัมมะตุบาธัมมะตุบาสุรัมมะโหสุรัมมะโหธัมมะตงสาธัมมะตงสาเววินเปียงเววินเปียงโคขังเลสิสันตะรีโคขังเลสิสันตะรี ရနေရဏသုံးပါးကျင်ရလူတွေကမြတ်စွာဘုရားကိုသွားပြီးတော့ပြင်ရရင်ကောင်းပါပဲဒီကနေ့အပိုင်း30နှစ်ခုသွားကြရအောင်ဘုရားပင်နဲ့နေရာစားတာကောင်းပါအဲ့ဒါမှန်လားဘုရားပင်ဂါရာလေးတောင်ရွတ်လိုက်အောင်မလို့ပါလို့ဆင်းရောင်ကြီးဘုရားပင်တော့ရှိတယ်မှန်လားအင်းဒီကပဲဆင်းရောင်မှမကြည့်တော့ဘူးနော်ဒီကမှလည်းမရှိတော့ခါသိန်းသောတရားတော်အစည်းအဝါဖြစ်တဲ့ဆုံးကတရားတော်မူတဲ့တကူအန္တရာယ်အမတန်ကြီးလာတဲ့မြတ်
ရဟုဟာတို့မြတ်စွာဘုရားကိုတော်မြတ်ကြီးဘယ်ရမှာတရင်သုံးနေတယ်လဲငါတို့ကပင်းလျှောက်စကားမကြွဘဲမြန်ရှိတော်မူမလားဘာဖြစ်နေလဲရှုံမတန်တရားဖြစ်နေတချို့ကပြောတဲ့ခါအမျိုးမျိုးပညာရှိတဲ့လူအချို့ကနော်ပညာရှိတဲ့ပုဂ္ဂိုလ်တွေကပြောမြတ်စွာဘုရားဆိုတာတတ္တလောကသနာဆောင်ဆောင်နေတာတို့တိုင်းပြည်မှာဒီလောက်ဘေးဒုက္ခရနေတာမကြွဘဲတော့မရှိဘူးပြင်ရင်တော့ကြွမှာဒါပေမဲ့တခုပြောစရာတော့ရှိတယ်တခုစဉ်းစားစရာတခုရှိတယ်ဘာပဲရာဇယုတ်ပြီးမှသတင်းသောမူစေမြတ်စွာဘုရားကိုဗိမိန္ဒရာမင်းတရားကြီးကအခုကနဝသောက၄ပါမလားဗိမိန္ဒရာမင်းတရားကြီးကပစ္စည်း၄ပါလိုလေစေမရှိအောင်ဘာလုပ်နေလဲပြုစုစောင့်ရှောက်နေတယ်တကယ်လို့ခွင့်မပြုနိုင်ရင်ဗိမိန္ဒရာမင်းကြီးကခွင့်မပြုပဲရှိရှင်ရှိလိမ့်မယ်ဟုတ်လားဘုရားဟိုတော့အမင်းမခံနိုင်ပါဘူးတို့ပဲလေရှေ့ဖရားဒီမှာရှိတယ်မလားဘုရားမြတ်စွာဘုရားတို့ဆရာဒီနာမင်းကြီးအဲ့ဒါကဘရမောဘရမောလာမြတ်စွာဘုရားလက်ထတော်ခါလာအာဏနာမင်းကြီးရှိတယ်နော်အဲ့လိုမျိုးဒါပေမဲ့တော့အာဏနာမင်းကြီးရဲ့အလိုလားသံသပရိနေပြီးတော့အာဏနာမင်းကြီး gain ဒါဆိုရင်လည်းပဲငါတို့တွေရာဇဝပြည်ရှင်ဗိမိသာရမင်းတရားကိုအကြောင်းအကျိုးခွင့်ပြုနိုင်လောက်အောင်ပြောဆိုပန်ကြားသိစေပြီးတော့ဘုရားကိုဝေဒာလီပြောအပင့်ဆောင်ကြလို့ဘုရားပင်အဖွဲ့လုံးမယ်ဒါဘယ်သူတွေလိုက်မလဲဘုရားပင်လိုက်မလားလာလာဘုရားပင်ဝေဒာလီပြားနေဘုရားပင်လောက်အောင်ဘုရားပင်အဖွဲလွတ်မယ်ဆိုကြတာလားဘုရားပင်အဖွဲရွေးပြီးတော့ဘုရားအဲ့ဒီလိုနေနေရတော့အကုန်မြင်းမြန်တော့ဒီလိုနဲ့အဲ့ဒါကြီးဘယ်မိသားရမင်းကြီးကျင်တတ်အောင်သဘောကြအောင်လက်ဆောင်ပန္နာတွေပါတယ်မင်းပန္နာတွေယူနော်ထုံးအဲ့ဒါစစ်တီဘိုးပါများတော့လက်ဆောင်ပန္နာများအနှင်းရလက်ဆောင်မင်းနှစ်ဦးကိုတောင်းပေးလိုက်ကြအောင်ဘုရားလက်ဆောင်မင်းတို့လည်းရာဇဝပြည်ကိုသွားရင်မိမိသားတာမင်းတရားလက်ဆောင်ပန္နာတွေပေးရဆက်တာပြီးတော့အကြောင်းအရာဖြစ်စဉ်အလုံးစုံဒီလိုဒီလိုပဲဒုက္ခရောက်နေလို့ပြောညတ်တော်မင်းကြီးမြတ်စွာဘုရားကျွန်တော်တို့လည်းဝေသာလေးပြည်ကိုပြင့်စင်ပါတယ်တော့ဝေသာတာမင်းကြီးထို့မင်းနှစ်ဦးပြောတာကိုဟိုလိုတောင်းဝန်မယူဘူးသူကအဲသူကပြင့်သွားပါလို့ပြောလိုက်လို့ဆိုရင်ဖျားကိုထက်လိုက်တယ်လို့ဖြစ်သွားဟုတ်လားဖျားကသူ့အဆွေပါလို့ဖြစ်သူကမပြင့်ပါနဲ့လို့ပြောရင်ဒါလာလို့ဆိုတော့ဝိနည်းရဒုက္ခဆင်းရဲရတယ်နာမြတ်စွာဘုရားကဲတင်ချုံချေချုံမှရမယ့်ကိစ္စကိုဟောတာ။ကွာတားမြင့်ပိတ်ပင်ကရောက်သွားတယ်။ဘုရားကဘာမှသူမပြောဘူး။ဘာပြောလဲဆိုတော့မင်းတို့တဲ့ငါအလားရောက်เสียရမလို့ဘူး။မြတ်စွာဘုရားကြွလို့မကြွလို့သာသိအောင်စုံစမ်းကြ။ဘုရားကြွလို့တဲ့ဆန္ဒတော်ရှိမရှိ။သွားရောက်ကြ။ဒါဘုရားသဘောပဲဟုတ်လား။ဘုရားကြွခြင်းလာပင်ကြ။ဟုတ်လား။ဘုရားမကြွခြင်းမပင်နဲ့ဘူး။ဟုတ်လားဟာမနေ့ကစပြည့်တယ်
ငါအရေးမပိုင်ဘူးဟုတ်လားဟိုတည်းပြောတယ်ဟိုတည်းကတော့အရေးပိုင်ပေါ့ဗျာသူကအရေးမပိုင်ဘူးသူအရေးပိုင်ရပါတယ်ဟမ်သူအိမ်ကအဲ့ဒါအရေးပိုင်တာတဲ့ဟုတ်လားအရေးမပိုင်ဘူးတဲ့ဘာတော့ရှိတယ်နော်ခုခေတ်ကတော့ပါလဲဖခင်ရကြီးတယ်ဖခင်လူကြီးတယ်ဖခင်ဟိုနေရာကြွပါဒီနေရာကြွပါဆိုရှောက်ပင်းတယ်ရေရင်းသားတယ်မင်းကတော့ဖခင်ကိုဘာပြောလဲဖခင်ကြွလို့မကြွလို့ပဲမေးပြီးတော့စုံစမ်းညာငါပင့်သွားလို့လည်းမပြောဘူးမပင့်နဲ့လို့လည်းမတားပါဘူးလက်စမင်းနုဒရာမြတ်စွာဘုရားထံမှာသွားရောက်ရှိခွေဘုန်းတော်ကြီးတို့မြတ်စွာဘုရားတပည့်တော်ဝေသားလေးပြီးမှာဘေးကြီးသုံးပါဆက်ရောက်နေပါတယ်ဖခင်လူတွေလည်းများစွာပေးကြီးပျက်စီးကုန်ကြပါပြီသာသာပါလေလောကလောကရာဟိတယဒုက္ခလောကပါလေလောကဟိတယဒုက္ခယဒေဝမနုဒနာဘောရောလောကေဥပ္ပဇ္ဇတိဟိတယဒုက္ခယအထာယရမနောလူတွေတတဝါလောကကြီးတတ္တလောကကြီးတခုလုံးအကျိုးစီးပွားအလုံးကပွင့်တော်မူလာတာဖြစ်တဲ့အတွက်မြတ်စွာဘုရားပွင့်တော်ကြွပါဘာညာသာရကဘောကဘုရားပြန်ဒါထားလေးပါးတောင်ပါသေးလားပါဘူးဒီမှာတော့မြတ်စွာဘုရားဆင်းစင်းသားတဲ့ခါမှာဝေသလေးပြေကငါသွားလို့ချင်းတရားစကားမြတ်စွာဟောပါဟောမှလည်းသိလားယရဏတော့ဒါယရဏတော့မလားယရဏတော့တော့ငါဘုရားဟောဘယ်ရဲ့အရန္တလုံးကရေတသိန်းတိုင်အောင်ယရဏတော့ရဲ့အာဏာကလည်းပြတ်နံသာလားကရေတသိန်းဟောကြပြီတော့ဒါဘာပေါ်ရှေ့သောင်းနေတော့သစ္စာလေးပါတရားသိမြင်ကြွတရားဝင်ပြီဓမ္မာပိသမယတရားထိုးထွင်းသိမြင်တဲ့ပွဲကြီးဖြစ်လိမ့်မယ်အကျိုးရှိလိမ့်မယ်ငါကြွမယ်ဆိုတော့အဲ့ဒါဖခင်ကပြိပိချက်ကိုလက်ခံလိုက်ဗိမေသရမင်းသားထံထာသူတို့လက်စွေဝေသားလေးပြီးတို့ပြိချက်ကိုလက်ခံတော်မူကြောင်းတရင်စကားကြောင့်အိုးလူပေါင်းတို့မြတ်စွာဘုရားဝေသားလေးပြီးကိုကြွရင်လက်ခံတော်မူအပ်ပြီဆိုပြီးတော့မြို့တော်ထဲမှာလူတွေကိုဘာလုပ်လဲစီလဲကြွေးကြော်စီရယ်ဘာလုပ်ဖို့ဖခင်ကဝေသားကြီးလိုက်ပို့ဖို့ရယ်ကိုရကိုဒေသာကနေသင်စားတဲ့ဆရာတော်ကြီးတို့ကြွလာကအပြန်လိုက်ပို့တယ်လို့ပေါ့နော်ဟုတ်လားဖခင်ကြွဖခင်သူတို့ဆင်ရဝါဆိုးတယ်မို့လားဘယ်နှပေါင်း၃ဝါတော့၄ဝါတော့မလားအော်ဗျဒီလေနောက်ပါဝေသားလေးမှာပါဆိုတော့အကြောင်းဝေသားလေးကြီးအကြောင်းပြောတော့ဩဒီသမားကြောင့်ဝေသားလေးကြီးပါဆိုတော့မှာတို့ဖခင်လိုက်ပို့ရအောင်ရမေသာမင်းကြီးကဒုက္ခတိုင်းလည်းပဲဘောနော်ရတဲ့မြတ်တော်ဝေသားလေးကြီးကိုကြွရောက်တော့မြတ်လက်ခံတော်မူလိုက်ပါသလားမင်းကြီးကအေးလက်ခံလိုက်တယ်မြတ်တော်မင်းကြီးဘောနော်ရတဲ့မြတ်တော်ထိုးထိုးပြစ်လင်းရတယ်ပြီတော့လမ်းခရီးကိုပြင်ပါအောင်မယ်ဖခင်အပို့ဖခင်ရမအပို့အကျိုးဖရားမလို့ရောတော့ကြဘူးမပြင်ဘူးလိုက်ပုံမလို့ကလည်းမရှိဘူးကိုယ်တစ်ပိတ်ကိုထမ်းပြန်ပေါ့ကွာလောက်ရှောက်မှုလဲကြတော့လားဟုတ်လားလိုက်မပို့ဘာကြီးလဲကိုယ်တစ်ပိတ်ကိုလိုက်ပြန်အောင်မနော်ငါကိုကတော့ဘက်ကိုကောက်ပြီကိုယ်တစ်ပိတ်ကတော့ဘက်ကတပိတ်တက်ကောက်ပြန်ပြန်ခဲ့ပေါ့ကြတော့တပိတ်ကပါလားတပိတ်မှနေပြနေနေထုတ်ပါဦးသူတို့စလုံးယူလာလို့ဖြစ်ဘူးကွာလိုက်မလို့မရှိတော့ကပ္ပရမရှိတော့ဘာလို့အောင်ပြနေနေထုတ်ပါဦးအားရကပ္ပရရှိတယ်ဒီမှာကပ္ပရရှိနော်ကပ္ပရအဲ့လည်းကပ္ပရကပ္ပရကတော့ဘာကအဲလက်ခံလိုက်တဲ့မင်းကြီးမြတ်စွာဘုရားတပည့်တော်လိုက်ပို့ပါမယ်လမ်းပြင်ချိန်ခဏစောင့်ပါဦးဘုရားခေတ္တစောင့်ဆိုင်နေကြမှာလမ်းပြင်လိုက်ပါဦးရကြဘူးရဘုရားလည်းလမ်းမှာအမှိုက်တရိုက်တယ်မလို့အောင်ဘုရားထုံးတယ်ဘုရားပြတော့ဟာကြွလိုက်ကိုမြည်ရကိုမြည်ပါဩဘုရားတော့မလို့မလို့ဒါလူတွေကကုသိုလ်ရအောင်တို့ရတော့အဲ့လိုလုပ်လို့ရသမ ्यास ာပြောက်ချီတော်ဆေးပြတော်အောင်ကြောက်ဘူးလားဟာအကန္တကဝင်နေတဲ့တပည့်တွေလောက်တာမြတ်စွာဘုရားလက်ခံဘုရားခြေတော်ညက်ပတ်နေလို့မမဟုတ်ဘူးညက်ပတ်လို့တော့မဟုတ်ဘူးဒါဘုကောအိုးမှုသဖြင့်ပြရတော့ရန်ရဲ့ခြင်းကိုဖြည့်ပြီးတဲ့နေမှာဘုရားကုသိုလ်ရအောင်ညက်ပတ်ညက်ပတ်နေဟာဟာဗိမိသရမင်းတရားကဘယ်လိုလုပ်တော်ဆိုရင်ဒါပြောပြနေခင်ဗျာမြစ်ကောကြောင့်ငါးယူဇနာရှိရငါးယူဇနာရှိတယ်ညရက်ကိုညညွတ်အောင်လို့တယုဒနာဒေသနာဆံကြောက်တဆောင်တဆောင်ဆောက်တဆောင်ဆောက်ငါးဆောင်ပေါ့နော်ညသားပြကြောက်တော့မရအခါကြားလျှောက်တယ်ချံပြင်ဆင်ပြီးတော့ညတော်များ900ချံလျက်ညတော်ဘယ်လောက်လဲ900ချံပြီးတော့အဲ့ဒါရာဇဝီပြောက်ဖေးရရာဇဝီမဟုတ်ဟရာဇဝီကလည်းဝေသားလေးပြဘက်ကိုငငါမြစ်ကိုအလဲထားပြီးကြွတာမိမိသားမင်းတရားလဲငါးယုဒနာရှိတဲ့လမ်းခရီးကိုအစင်းငါးမျိုးရှိတော့ပန်းတော့ဖြစ်ပစက်ဒူးမြုံများကျဲဖြန်ပန်းနေပါလို့ဒူးလောင်မြောင်ဖြန်ညာရောလာမှာ။ညာရော။အကုန်းကောကမူလေးဘွားတွေဆိုင်။အလားတကုန်းတွေဘွားတွေဆိုင်။ရေပြိုးတွေတငပြောပင်တွေဆိုင်။ခြေပြိုးတော်လည်းဝဲရနှစ်လက်တုန်းကွာရန်တော်တပါးတပါးအဲ့ဒါမြတ်စွာဘုရားတဲ့နှစ်လက်ရန်တော်တပါးလည်းတလက်တလက်စီခြေပြိုးတော်မိုးထီတော်မိုးတွေနဲ့ပူဇော်တာပါ။
ညစွာ ဖယ မိမိရဲ့ ဘိုးဘာ ပရိသတ် အချမ်း ဟို ပန်းနတ်တာတွေ ပူဇော် ပတ်တော်ဝင် စံကြောင်းတော် တဆောင်း တဆောင်း နဲ့ ညစွာ ဖယ ခရီး ပန်း ပြင် နာ နော် ခရီး ရှည် တောက်လျှောက် ကြွားစီတာ မဟုတ် အလူကြီး များ လည်း ဘေး ငါ ရဲ့ ခရီး တတ်တတ် တာတာ ခင်ဗျာ မြေကန်ကို ရောက် အောင် ပင့်ဆောင် ခဲ့ ပါတယ် ဘယ်သူ လိုက် ပြန် ဘယ်သူ လိုက် ပို့ လာ မိမိ က မိမိ က ခင်ဗျာ မြေကန် မှာ လုံးဝ သာ ဆင်း တန်းစား တန်းစား မင်္ဂလာ 4 ဖောင် တော့ ကို တန်းစား ဆင်း နေ စင်း မလဲ ဝေသား လေး မင်းများတဲ့မြတ်စွာဘုရားကြွလာတာမူပါပြီလမ်းခိတ်ကိုပြုတ်ပြင်တန်းစားဆင်ကြပါပြည့်လေလေးစုံမင်းအားလုံးတို့မြတ်စွာဘုရားကိုကျိုးစုပြုတ်လို့ဆင်းခြင်းပါစေဆိုပြီးသတင်းစကားတောင်းဝန်တော်ပါလိုက်လေးစုံမင်းထိုးသတင်းကိုကြားရတဲ့ခါမှာငါတို့ဒီဗိမိသရမင်းတရားနဲ့နှစ်ဆအတုကပူဇော်ကြမယ်ဘယ်လိုလဲနှစ်ဆနှစ်ဆပူဇော်တပည့်တော်တို့နော်ဒါဆိုကျိုးကနေတာဝတ်ထိတ်ကိုဘယ်လောက်ဝေးတယ်လေးစင်နဲ
十一月哪会回来？后边干东西了，礼拜二月哪去？啊？后边咱领点礼，啥子吧？然后陪他老婆去抓东啊，咱妈回家里问你，没有？羡慕了，讲讲，讲最好不念了，阿里吧？好。来这边来，头等我家来看，俺都爬来了。别没咋了没你的，那啥都不着不着家没，对不对？老有在那挂回去的，你再给你娘表兵。伢子阿表在那踢不着，累了，伢那的爸的爸踢不着，那来谁那来谁面对？不着我这边去，姐姐，比老家。头啊，别没咋了没的呀，累劲的生活，帮事帮姑也出个差吧，满大姑操，累的生活，累的啥来路家的了，对吧？累吧不吧的，该累吧的，打的肯定的，这是空的苦，啥来的啥来，胖皮子了，不瞧。最大的嘛，俺都是的，压抑的拉头的，累的累的，空的苦，嘎嘎嘎嘎，哎不嘛，看的看啥的，我这边苦的拉了，对不对？啊，压抑的了。嗯。多的吧，咱俩工作嘛，没事。这边的压抑的了。啊，我这边没事，那别抓的拉头，工行的啦，工行的拉头他嘛，那没。我该的压抑的，我说。哦，那多的呢，我别嘛工作，长年年纪的，来嘛偏大的嘛。六万就出来，那六万没了百多块钱呢，还不算我不送。一年那个零零零五。嗯，一过来那么没那边那过来嘛，彪彪是聊到毛不的，大概一个单那里。啊，那人的生活蛮得愁，愁不着的，男的班上那边的了，六单咋生？培养的家都不认他，那个我们家的来了，你家那个那边是肯定把的肯，培养的那个的阿里巴巴那边地方那个的。对了呀，要么明明都内滩，那个的产品内房那个特色的。那边咱俩明年那啥的，内房那么来没得，不老多。来本老是要是那点天来比了，偏那那个来比了不来的，这些来不了没有，是那种。好了，龙总啊都来不来的了，来不来的。嗯。胖嘞。胖我们这不来，胖我偏那那个的我顶不住了，怎么来着？就把他们胖了。然后，对，起码生意来不，然后老起那个来不。俺那都啊，热的生了，但是碰到就叫面刷皮啊，面刷皮，边角上木拉地上的比多，这跟俺们跟俺的兄弟把没边角上木个吧。然后在那点木把边，这啥边边角个吧，这大人那就有点大了嘛，这个皮啊厚了，俺们也来。嗯。嗯。俺家们在上了。没有吧，我们跟俺的边上不上。啊，雷房那个啦，小张嘛，雷房那落来的，他讲的嘛，那边嘛的呀，但六点不早了，那边嘛也没不早呢，咋？六点嘛没那边嘛，他讲的嘛，那边嘛都，阿个那边嘛比较不早呢，咋吧的？哦，也跟俺们有问的咋的？干巴拉那个没，阿巴的蛋那个没，啥用的那个没了的，不早把蛋我丢呢，咋？一早来人，姐姐看到不早，阿不早面上饭跟俺们一顿，但有在那面上可以一顿，抓抓住了阿拉。跟俺们那阵就是那，回家里没人那阵我大问那木板，跟俺们那阵我跟俺们干嘛那上桌那些，那时候没忙的，别问咱俩没得呀，比如阿拉不做那啥都不做不做这，来没有把嘛那那的跟俺们那阵我阿公拢生病了，陪家我老是被烂病了，啊就这的好不干的，烂就这的。烂的。啊，你哈你把嘛那几把努力也别干嘛喽，他就是生了伢人，伢人就是生了嘛。来没有这样生病了的。哎呀，刚来的没忙了。嗯，那是拉了伢人拉病的。其实也蛮难，嗯，培养不做了，这个其实也蛮难的。哦，你刚一
都是面上边真的来把它垒放了，为啥垒地板？平常没干都参与到看那嘛，也里面那嘛，这种种太凶了，把这边，来是来吧，别咱说多了，别刚给他哭了，阿妈也忙了，阿弟忙家别的了，哎，忙的啦嘛，哦，当年当木木干，你把我们家当木扛了来，我是带你哟，把了不？哦，没有啊不，好不呀？有点忙没完，忙的来了。嗯，我这一忙就来，没得得了没？没得得了就得得，面上边来呀，吃肉跟俺们家吃的那不好了，我当木有啊啥？没有收入的不够，收入没收入的不够，没收入没嘞，努力玩的大，没有玩的多少呢？阿边的玩的多，年纪嘛嘞，阿布家的年，好了，哎，乌都得吧呀，咩？那个阿布龙干那么，布龙干来哪里？叫阿布咩呢？阿布哪里去？阿叫花的要包了。嗯，阿爹讲包的嘞呗，阿婆说的嘞，包不着嘞。包。你听喵，别讲了，包多，担心难得的嘞，心多。啊，这边的嘞，阿娘铺的穿。是嘛？嫂嫂个嘞，陪阿边来比你了呢。陪阿爸妈们老话都喏，转又没转了。陪阿咩讲，我吃着菜蛋都磨的就下来了。阿公侬担心不？阿爸老了，那的呀担心老了家了。我那老了。啊，老了那的呀担心啥了？担心没得了，面上边跟阿面的味道里比那比，阿姐都有在那味道可以吧？都有在那都在那嘛，阿顿啥都比你这三江面的，等伢子等伢子真。东也可以包了，好不噶？俺也可以，谁也得把老家的那么嘛，不是？等现在，等现在，等咱们几嫂子留在那个北边的阿达，那啥的不错。东也可以呢，不要咋了，为咱的小家。伢说呗，为咱的比个小道，木了人民的，咱那边的那帮钱也比的，伢说不要是要为咱的比哟。那生小了嘞，哦，留的不多了，把它留了嘞，那家门来了。那帮伟大的比如说我们家变成我伟大的比如说潘山那边的不留的下那里要来的所以没不是罢了不是没不是没来的时候不是罢了没讲吗不是没也是都是了是啊是的是都没人那么你的啊那是都是的不来啊是不是的是都是的是都是的是都是的不是的不留的去了啊没有吧我当那么一点不留的，在那里那卡又卡老呢，我说是，够嘛那卡也那么一点。那不留了，人多啊，多么。顾为了那么一点块了，我当那么一点不留，我说的。哎，还是买的那么一点，多么家还不留的了。是了，那。看那的吧。看那的吧，是了，一把了，妈的。为了把开门没点上。Wiru bahkan kami, wiru bahkan namanya negara itu sudah. Mui negara mah bu, nana negara itu, uji dia seru malam nama unyu nana negara itu sudah. Nana dua lagi dia kau nih. Dua lagi kenapa? Negara. Nana lumun unyu, macam mana? Dua dua. Dua dua macam ni.生意都不咋地了嘛，看那个做饮料生意都不咋简单，不如得钱比较钱，都伢对人心啥心都钱。嗯。我那里不如是。哦。那咋了？嗯。哎，那爬的在那面上不要叫那的，为啥连苗都没有弄的，爬的稳的呢？那先到那边，不要下来了，我们那先到这边，这边怎么弄？我们讲嘛，就是你那爬呗，买点的，那点钢包的。公婆的，年纪那边阿婆在的，年比较矮，比较短，我都在白牙那边，大爷白的是，白露的是你了，我到那边的要用白露呢，白露纹的嘞，哎，那培养那当家的白露纹的，龙江鱼，露了没啦？嗯，哎，龙江鱼刚刚没被人打，那比露没样，人家这家第一年嘛，以前没打那比露呀，都说的比露打那国家的爱讲的吧。Enyah nengah nara nara kedua jiji jam bijak kan nara lepas. Ku ayam ku gua ni jadi berapa dah sembilan ni. Sehingga mereka nebar time yang bingung itu dipilih. Tanah yang jadi macam Muslim kelas itu agak wujud ada. Minyak dari ni wujud di mana. Lah berapa dah begini dah dijiji jadi. Kalau ada pun yang ni lepas tengah hari bijak dah siapa. Tapi nara amnya bawa macam jadi kan. Sawang ni bar hari ada midai. Kerja ziri dia tuh show.Kalau lo borak ya, mahu tuaji. Tapi, tamanya cakap, tiada lo buat so, mana sih aji?
အသောကမင်းကြီးတထခါဘုရားပြတယ်မှာစံပြီးနောက်သာသနာနှစ်200လောက်မှာအသောကမင်းကြီးတထခဲ့တယ်ကြောက်သားနဲ့လှုပ်ထားတဲ့ဇေဒီတော်ကြီးတွေကိုတူဖြိုးပြီးတို့လှုပ်ဆောင်လှုပ်လိုက်တာပစားမပြောနဲ့မာဘောရီဇေဒီတော်ကြီးတောင်မှာကြောက်သားကြီးတွေအမားနဲ့အခိုင်မှာအသောကမင်းကြီးတော့ဒေသာတိဆောက်ထားလို့အဲ့ဒါဖြိုးမရလို့ကြမ်းအာမအင်းဒီလိုကိုရတဲ့ဥစ္စာအိမ်မှာသွားဆိုင်ထားလို့ပြန်ပြီးတော့အဲ့ဒါလောက်ထားအဲ့ဒီတော့အိမ်မှာဝင်ပြီဇူးတယ်အဘရမ်ကတော့ရင်းကြီးရောင်းတယ်အဲ့ဒါပြောနေတာကသူကအကုန်ဖြတ်စည်းပြစ်တာကိုရော်ရီလည်းပဲအဲ့ဒါငင်းငါဝက်တယ်မဟုတ်ဘူးကထုံးတစ်လုံးရရင်ဘလောက်ဆိုတာမျိုးနဲ့တော့မသိလို့ဘူးလားအသက်ပြေနာလာနာနဲ့ကတော့မီးရှို့ရတယ်တလားလောက်ကြာတယ်စာရစာရနေစာအုပ်တွေအစီတိုင်းရဲ့ပညာမျက်စိကမ်းသွားတယ်ဗျာ။ရှင်တော်ကနာရဏတက္ကသိုလ်ဆိုတာဘုန်းတော်ကြီးတွေဦးဆောင်တာ။ခင်မီပညာရေးဌာနကြီးတခုပဲ။လောကီပညာလောကလပညာအကုန်သင်ပေးတဲ့နေ။လောကီပညာနဲ့လောကလပညာနဲ့မလောကီပညာမသင်ဘူး။တရားကြမှာမီးရှို့လို့ကုန်။အင်းအမှန်တန်ကြီးကျယ်ခန္ဓာရတဲ့တက္ကသိုလ်။အဲ့တော့အုပ်ပနတ်ဆရာတွေကိုကြည့်လို့ရှင်မြင်လိုက်။အခုပြန်ဆောက်ပြီ။အခုပါအသက်ပါငကိုတက္ကသိုလ်အဟောင်းအဲ့ထက်ပိုကြီးကြီး။တခန္ဓာနာဒီဆောက်တာ။မင်းအစားစားနာလနာတက္ကသိုလ်ကနေပိုင်းနေမြို့တွေရွာတွေတော့ရှိရဲ့အဲ့ခေတက္ကသိုလ်ကအဲ့သူတို့ရတဲ့အခွန်တွေပါတက္ကသိုလ်ပေးတယ်တက္ကသိုလ်ထောက်ပံ့ပေးပြီကြပိယကရကထားတာပေါ့ကွာခွေလူနာလည်းအောင်ပြောအဲ့ကြတော့ခုကလည်းအဲ့ဒါဘာအဲ့ဒါလည်းဘာလို့ပြည့်စည်ရအောင်မကာခွန်းနိုင်လို့ပဲသိလားတန်ခါတွေကလက်နဲ့မမရှိဘဲနဲ့ကိုရော်တွေကလူလူအသက်ပေါ့ကျွမ်းကျင်တာမှမဟုတ်တာလူတွေကအများတန်းကျွာရနေတဲ့လူတောင်မှကွာကွာပြည့်ကျွမ်းတယ်လေသူတို့ကွာအများရကိုင်းတယ်ကိုယ်လည်းမကွာလိုက်ကိုင်းနေကြမှာမဟုတ်တော့ဘယ်ကွာလမ်းနာအကြရတာကိုင်းရတော့မြင်နေကြမှာမကျွမ်းကြမှာတန်းတယ်စိတ်သဘောထားပဲလူရဲလို့မဟုတ်ဘူးညာပဲလူညံ့တယ်တော်နေကြတော့အဲ့တော့လမ်းနာမဲ့ရပေါ့ကိုယ်ကိုရစားတတ်တာခံဆောင်းရှောက်ဖို့လည်းလိုအပ်တယ်အဲ့မြေစောပြန်တဲ့တန်ခါတော်တွေကြွလာတယ်ကရဏသုံးပါးကျေးဇူးကိုမသိတဲ့ဘာမှနားမလဲတဲ့စိတ်ကြံပုဂ္ဂိုလ်ကြံနေတဲ့ဘလူးတွေလူတွေဝင်နေတာဘုရားနဲ့တန်ခါတဲ့လုံကြုံရေးဘာဖြစ်လဲလောဘတဲ့လုံကြုံရေးမရှိရင်ဘလူးတွေကဘုရားနဲ့တန်ခါတဲ့မြေထဲမဝင်တာတားတယ်ဘလို့တော့ဘုရားတားလို့ရတယ်ဒါနဲ့လည်းသူပြောပြရတယ်နောက်ဆက်နောက်ဆက်နေတာဒါတွေပါလာပြီအဲ့ဒါနဲ့ဘုရားနဲ့တန်ခါတဲ့လုံကြုံရေးဆိုပြီးတော့ဘလူးလာတယ်ဒါကြာမင်းဆင်းလာတယ်ဒါကြမ်းဆင်းလာတဲ့ဆိုရင်သရုမာရနဲ့မင်းလျောက်ကမြို့တကားလေးပေါက်မှာအဆောင်နေရာယူထားလိုက်တယ်တပည့်တော်ကမြို့တကားလေးပေါက်မှာနမင်းလျောက်ပါလို့ထားအဆောင်နေရာယူလာသူတို့ကတကိုးကြီးတယ်လေသရုမာတာဝန်နဲ့နှက်ပြီတော့မှအဲ့ဒါအောက်ကသူတို့ကနှက်တွေတက်မလာနိုင်အောင်တခါတည်းအဆောင်နေရာမလားစက်တက်တွေချပြလာတယ်မနေတာအဆင်အဆင်သူ့အဖွဲ့နဲ့သူသူတို့ကစစ်တင်တာပြည်ရပါဘူးဒါတော့လည်းမြတ်သားပြန်ဝေသာလိပြည်ကိုဆက်ရဝေသာလိပြည်ရဲ့တကားကြီးတကားပဲဘိကြီးသုံးပါးကိုပယ်ရှားနေဟောကြားတယ်မို့လားဒီရဏတုတ်တံဟိုခရကအဲ့ဒီမှာစေရဏမထေရကိုဟောနာပြရတော့နှုတ်တော်မှာလည်းရောရထံကရိုင်းပယ်ရပိဒါစွာရွတ်စရာလည်းမြတ်သားပြန်တပိတ်မြတ်စွာဘုရားကြီးတပိတ်တော်ဖြင့်ရေပြည့်ထက်ကစေရဏတပိတ်ပုံတော့ခရကတပိတ်ပေးလိုက်တယ်ဟိုမှာပယ်ရရေဖြန်းတယ်ဆိုအဲ့ဒီကလာမြတ်စွာပြန်တပိတ်ထဲမှာရေခါရတယ်ခရကပေးလိုက်တယ်သွားကွာပရရရုပ်ပြီးတော့မင်းလာဝေသာလေးကြီးတပြည်လုံးကိုမပါလို့အောင်မပါလို့အောင်ပရရေဖြန်းအဲ့ဒီတပြည်လုံးလည်းအင်းဒါလည်းကြာရလိုက်ဗျာနာပရသူမြတ်ကလည်းရံကစည်းဝိုက်တန်းအစာရည်သာပထမဂါရာဘက်ကစပြီးတော့ရလိုက်လျက်မျိုးရှိကထွက်ပြေးတင်းဆောင်မှုမပြုကြဘဲနဲ့အဲ့ဒါအမိုက်ဘုံတို့နန်းရန်တို့ဘားတို့မှာကန့်နေကြတဲ့ဘလူးတပတ်ဘုံပြိတာဟာနာစရုပ်မာနေတဲ့မင်းကြီးလျောက်လာလို့တချို့ထွက်ပြေးကုန်ကြတယ်မရှိတော့ဘူးဒါပေမဲ့တချို့ကောင်တွေကျန်နေတယ်တကူကြည့်ရအောင်နော်သူတို့ကနိုင်တဲ့နတ်မင်းကြီးတွေတကူကြည့်တဲ့နတ်မင်းကြီးတွေကြတော့သူတို့ထွက်ပြေးရှိကုန်တယ်တမာတွေကနှကောင်းနှမြတ်တွေလာတာလည်းပဲအဲ့ဒါမကောင်းတဲ့ပုံကိုယ်တွေထွက်သွားဒါမှမဟုတ်သူတော်ကောင်းတွေလာအောင်အားထုတ်ရတယ်သူတော်ကောင်းတွေလာလို့ရှင်အဲ့နှကောင်းနှမြတ်တွေလာတယ်သူတို့ကောင်းတဲ့အလုပ်လုပ်တဲ့ပုံကိုယ်တွေချင်းရတို့လည်းစောင့်ရှောက်တို့လည်းသဘောရှိသူတော်ကောင်းတွေမရှိရင်သူရုံးမာတွေလာရင်ကောင်းတဲ့ပုံနဲ့တည်းဟာလာအောင်ဘာတွေလာကြတာမကောင်းတဲ့နဲ့တွေလာဝိသလိပြခုတရားပြအမှန်တော့သူကသူဖြစ်လာလားမလို့ဒါတွေအကြောင်းရှိလို့ဖြစ်လာသူတို့အပရိယာနေရတရားတွေခေါ်တယ်မင်းနဲ့ပြည်သူကြီးပွားရောင်းတရားတွေကိုမလိုက်နာကြတဲ့အတွက်ကြောင့်တရားပြကြလို့ဒီလိုဘေးရောက်လာအမှန်အကြောင်းမဖြစ်လာတာမဟုတ်ဘူ
ရှင်နာမရသူမြတ်ကအဲ့ဒါပယိတ်တွေပါတယ်ရောတို့လို့ဆိုရင်တော့ဒါပယိတ်ရစီဖြန့်ခါနာကောင်းတာမဲသူတို့ကြတော့ပူတဲ့တူတယ်ဒီကောင်တွေကဖုတ်ဖက်ခါပြီးတော့သူကလည်းအကုန်ထွက်ပြေးကုန်ကြမဲတချို့ဆိုရင်အပေါက်ကလည်းထွက်ပြေးတာအပေါက်ကမဆက်လို့ရနော်တတိုင်းချိုးပြီးနိုင်ရဖွင့်ပြီးထွက်ပြေးသွားကြငန်းကြီးနေရအပေါက်ကြီးဘလို့တော့ဘိုးပြေးတာတဆေထွက်ပြေးတဲ့ဆောင်ကြလဲငကောကယောဂကန့်ညင်းနေတဲ့ပုံကိုယ်တွေလည်းဘာဖြစ်လဲယောဂတွေငယ်သူတို့အိမ်ထဲကထွက်ထွက်ပြီးတာပြေးလက်ပြီးကျွန်းနေတဲ့ဆန္ဒနာကိုလက်ပြီးတော့ပူဇော်ကြမင်းတို့ကပြည်သူတွေဟာဝေသာလေးပြည်ပြည်သူပြည်သားတွေဟာလူအများကိုမြို့တော်အလယ်မှာလုံယုံခံမှာမနတ်တာမျိုးတို့ရင်အထုံကောမုံးမှာလင်းကြတာဗေဒမျက်နှာချက်တန်းသာဆင်းပြီးတော့ဘုရားသနာဓမ္မပလင်ခင်းထားကြတယ်မြတ်စွာဘုရားခေချုံကိုပင်းဘုရားကမြို့တကားတွေဆန္ဒနာလှုပ်လိုက်တာသိလားမြို့တွေဘုရားကမြို့တွေကိုဆက်ပြီးတော့ဝင်သွားဘောရနဓမ္မပလင်မှာညာတန်ဃာရာအပေါင်းဒီလောက်မင်းဒီလောက်တိုင်းသူပြည်သားလူအပေါင်းတို့ဒီလောက်မိမိနဲ့တင့်လေရတင့်ရနေရမှာတင့်ရတင့်ရမှာတိုင်းဒဇာနာမင်းနဲ့သုတမရနမင်းကြီးတာဝရိသာနတ်နေရမှာနတ်ပရိသတ်အပေါင်းတို့ကစိတ်ကပ်ပြီးတော့လာအစားနတ်ပြမတွေလည်းစိတ်ကပ်ပြီးလာရဇနနာမင်းကဝေသာလေးပြည်တပြည်တော်ကိုလက်လဲပြီးတော့ပရိရွတ်ဝေသာလေးပြည်သားလူများတို့ကကြွလာတော့မူပြီးတင့်လေရမှာဇနနာလည်းပရိရွတ်ပြီးတော့တိုင်းနေဘောရနဓမ္မစီမှာမြတ်စွာဘုရားရင်ခတ်တဲ့လူနဲ့တို့အတူဇနနာတင်ကြပြည့်ရရဏတော့ကိုပဲဖရားကဆက်ပြီးတော့ဟောတယ်တဲ့ရနာတော့ရနာတော့ဆက်နေမှာဟုတ်ဟမ်အဲဒီရံကြီးကတန်းဆက်ရပြီဘယ်လိုလဲဘုရားဝခါရာအဲ့ဒီဆက်ဆရာတဲ့ပဏာမနောက်ခမရရနာတော့နဲ့ပတ်သက်ပြီးတော့သင်ပေးရကြတယ်ဒါအပြည့်ဆုံးတပြောပါရမရရနာတော့ဒေသနာဟောကြားပြည့်စုံတော့ဝိသလေးပြည့်လက်စွေမင်းအပေါင်းတိုင်းနေပြည်သားဘုရားလို့ဆင်းရဲလောက်ကိုချမ်းသာအလောင်းစားဘေးရာဥပဒေငယ်ဖရာတော်နဲ့ဘေးတယ်ငယ်ကကြီးသုံးပါလဲချုပ်ငင်းပြီတော့ဟွာယောဂဝူတွေဘာလို့မရှိတော့တုပ်ပိတ်ကန္တရာကဟောကန္တရာတတ်ထနာအကုန်လုံးငင်းပြီတော့သူတုပ်ပိတ်အကုန်လုံးတန်ရှင်းရလို့ပြီးရဖြစ်သွားဘလူးတွေလဲမရှိတော့ဘာရဘာဘောရှိတော်နဲ့တစ္ဆာလေးပါတရားကြည့်မြေကျွတ်တန်းဝင်တို့ကတရားမင်းနဲ့မြတ်စွာဘုရားကိုတော်မြတ်ရတနာသုံးပါကုန်ကြီးသူအမျိုးပြီးတစ္ဆာစကားဟုတ်ကြမင်းစုရန်သားပြည်သူဘိုးတို့အပေါင်းတို့ချမ်းသာကြအောင်ကောင်းစွာပြုရလိမ့်ပြီငါလည်းပဲတိုင်းသူပြည်သားတော်ဘာတွေချမ်းသာအောင်ရဏာသုံးပါးကမိပြီတော့ငါလည်းတစ္ဆာဆိုရင်ကောင်းမယ်ဆိုပြီးတော့ဒဇာမင်းကသုံးခါထာလာပြီတစ္ဆာဆိုဇာနိဒဘူဒာနိတမဂတာနိဒဇာမင်းဒဇာမင်းလာဆိုတာအော်အဲ့ဒါဖရာဖရာဖရာဟောမှတ်တယ်ဒဇာမင်းလာဆိုနောက်ဆုံးသုံးခါထာဒဇာကလာတစ္ဆာဆိုတာထိုးစကားပဲဒဇာမင်းခါထာသုံးခုရွတ်ဆိုပြီးတော့မြတ်စွာဘုရားကိုလက်ရရလက်လက်ရှိကိုနတ်ပရိသတ်တို့နတ်ပြည်ကိုသာပြန်ပြီးတော့သွားမြတ်စွာဘုရားရဏာသုံးကမေဒုတိယနိဆက်လက်ဟောတော်ဘောင်း7400ခொနဲ့မြောက်နေတောင်ရဏတော့ကပဲဟောနေတိုင်းနေတိုင်း7400တောင်တရားတရားသိမြင်ကြွတန်းဝင်ပြီးတော့ပါလေဒီမှာပရိရွရအစီရင်တို့ဘာလို့ဆရာတော်ကဒီမှာပြောပြနေပြီခေါ်တော့ကြုံလမ်းသိနေတော့ခိုင်းကြည့်အောင်ပရိဆိုတာတဲ့ဘေးရနေအပယ်အဆောင်လျှောက်ထားတာပဲဒါပရိခေါ်တော့ပရိအကြောင်းဟုတ်လားတော်ဘာတွေဟာခြံစည်းရုပ်ကားကြတယ်ဘာဖြစ်လို့မြင်လို့ရတဲ့အန္တရာယ်ဝင်မလာအောင်လို့မလားနွားတို့ခွေးတို့ခွေးတော့ဝင်မှာပေါ့ကွာခွေးတို့ပေါ့ရှင်မလို့တကနွားတို့သခိုးတို့ဘာတော့လားမဝင်အောင်မြင်လို့ရတာလည်းမဟုတ်အဲပရိတ်ကြပါတော့မမြင်ရတဲ့အန္တရာယ်တွေဝင်မလာအောင်လို့မြင်လို့ရတဲ့အန္တရာယ်ကာကွယ်ပြီးဖြစ်ပါတယ်ထပ်တရားသူကလည်းပြောဘေးရနေအသွဲအသွဲကိုပရိတ်သရာပရိတ်တမန္တတော်တဲ့ဗျာပယံတာယတိတိရခတိတိပရိတံပရိကတဘုတ်တကတဘုတ်ပရိကောပရိသမန္တတော်ထဝန်းခြင်းပယံဘေးမှာတာယတိရခတိစောင့်ရှောက်တဲ့လူကြောင့်ထဝန်းခြင်းဘေးမဖြစ်အောင်စောင့်ရှောက်တာဝင်လာပတ်ဝန်းကျင်မင်္ဂလာတို့ယန္တတို့ဘုရားတော်တုတ်တော်များထိုတုတ်တော်များရုပ်ဖတ်တည်တဲ့ရုပ်ဖတ်တော်သူကြားတော်သူနှစ်ဦးလုံးမှာမဖြစ်သေးတော့ဘေးမဖြစ်လက်တတ်ဖြစ်ပေါ်နေတဲ့ဘေးလေငြိမ့်လက်တံဒါမှပရိပယေရကြအကျိုးပယေရတဲ့ခါမှာပေါ်ပြရပါပယေရအင်္ဂါ၃ပါး၃ပါး၄ပါးရှိရပါမယ်ပြောတဲ့ပုဂ္ဂိုလ်များဟာတဲ့ပါဠိတော်ရဲ့ပုပ္ပအခရာကိုကြာနာမှန်ကန်စွာရွတ်ဆိုနိုင်ခြင်းပါဠိတော်အနာရိပ္ပမချွရင်းစေပင်နဲ့ပယေရွတ်နိုင်ခြင်းပါဠိမယအတိပ္ပလွယ်တော့အတိပ္ပလည်းရင်ဆိုရင်းအတိပ္ပမဟုတ်မမှန်တော့အဲ့တော့အရင်ကလည်းပြောပြကြည့်လို့ဖြစ်မှာ။နောက်ပိပါရီတော်ရဲ့အနာအိဘကိုမှန်ကန်တိကျစွာသိခြင်းအနာအိဘကိုသိခြင်း။နောက်ပါလက်ပူဇော်တက္ကရာမင်္ဂလာပဲမေတ္တာကရုဏာတရားရှိသွားရည်ရွတ်ခြင်း။ဒါပိရွတ်ပုတ်
ไปนาเรบกว่าเราไปเราบาลีบอกเราจะนำมาเขาจะสูนัยลีบาสเลยจ้ะไปยุดะบาลีนาเรบที่จะมาเขาที่จะรับจะมาเขาที่จะรับนะสีตัวพี่จริงสุดเองอ่ะต้องบาลีพี่ว่าเลยลีบาลีพี่ว่าเลยปากว่าตัวเลยตัวน้าส่วนนั้นเราต้องขนาดขวดเลยด้วยเนาะแล้วบูชาตั้งการมังเงยราตะคุยตั้งการุณาพาราตะคุขวดเลยได้ดีละป้องอะไรสิเองอ่ะต้องมาไปยุดยังเองอ่ะต้องมาအဒါဒါလဲစဉ်အနတ်ထင်တဝင်မြတ်တာထရုပ်ဖတ်သူမှာအင်းသုံးပြမှတ်ပါကျမ်းစကားလက်မငယ်ကထက်ကားဆိုမှတ်ချက်အင်းလေးပါဆိုစရာပရိယေဘဏပါအင်းကလေးပါကဲဆိုကြည့်တော့တဒါလဲစဉ်တဒါလဲစဉ်အနတ်ထင်အနတ်ထင်တဝင်မြတ်တာထတဝင်မြတ်တာထရုပ်ဖတ်သူမှာရုပ်ဖတ်သူမှာအင်းသုံးပြအင်းသုံးပြမှတ်ပါကျမ်းစကားမှတ်ပါကျမ်းစကားလမငဲ့กว่าထဲကာစွတ်ထဲကာစွတ်မှတ်ချက်အင်းလေးပါမှတ်ချက်အင်းလေးပါအေးအဲ့ဒါတရာလဲအစဉ်တရာတရာပါဠိပုတ်ခရာတွေမပြည့်စည်စေမှန်ကန်တိကျစွာရွတ်ဆုံနိုင်ရင်ဘယ်ရောက်တာအဲ့ဒါရေးကြည့်တယ်ညာလို့ဝါမချနဲ့မှန်မမှန်မရဘူးနော်မမှန်လိုအပ်တဲ့အကျိုးမရဘူးအတိပဲလွဲတယ်အာရိဏာရဏမပြည့်သောပစ္စည်းကိုယူခြင်းအာဒိဏဒါနတစ်စက်လည်းမပြည့်သောဥစ္စာကိုပေးခြင်းဆိုတဲ့ပြောထားတာကြောင်းမင်းဆိုတာအဲ့ဒါဘာလဲပါဠိတွေမှာအဖြတ်တောင်မှာအတန်ထွန်မှာရင်အတိပဲတစ်မျိုးတစ်မျိုးဖြစ်သွားပြီတော့ပိကလိုရာအကျိုးကိုမပြီးနိုင်တော့ဘူးဟုတ်တယ်ပိရတဲ့ပုဂ္ဂိုလ်ရာပြည့်စည်ခြင်းနှစ်မျိုးတဲ့ဘာတွေပြည့်စည်လဲပယောဂဝိပတ္တိနဲ့အစ္ဆာတရားဝိပတ္တိယောဂအာရုံအစ္ဆာတရားအလောသနာနှစ်မျိုးအဲ့ဒါပြည့်စည်ရင်လိုရာအကျိုးလည်းမရနိုင်ဘူးပယောပယေယုတ်ယောဂရဲ့လုံလအားထုတ်မှုရဲ့ပြည့်စည်ဖောက်ပြန်ခြင်းပါဠိတော်ရဲ့အနာအဓိပ္ပာယ်ကိုမသိရင်ပုပ္ပခါတာကြားနာမှန်တာမရွတ်ဆိုနိုင်ခြင်းဒီလုံလအားထုတ်မှုဖောက်ပြန်ပြည့်စည်ခြင်းအစ္ဆာတရားဝိပတ္တိဟူသည်အလောသနာရဲ့ပြည့်စည်ဖောက်ပြန်မှုတဲ့လက်ပူဇော်တက္ကရာလူလာတက်မှတ်ငက်ကွက်လျက်ရွတ်ဆိုခြင်းကအလောသနာရဲ့ဖောက်ပြန်မှုပေးရပုဂ္ဂိုလ်ရဲ့တန်ပတ္တိနှစ်ပါးတဲ့ပြောကတဲ့အစ္ဆာတရားတန်ပတ္တိပါတဲ့ပါဠိအဓိပ္ပာယ်အနာအဓိပ္ပာယ်လုံစာသိပြီးတော့အဲ့ဒါပုပ္ပခါတာမှန်ကန်တိကျစွာရွတ်ဆိုနိုင်ခြင်းအလောသနာပြည့်စုံမှုဆိုတာလက်ပူဇော်ဒုက္ခရာကိုမငယ်ပဲနဲ့မေတ္တာကရုဏာပြထမ်းခြင်းချမ်းသာပါစေဆင်းရဲကလွတ်ပါစေဆိုပြတာနောက်ကဗျာနောက်တနည်းပါတယ်တထာအနတ်တထာအနတ်ယူရင်ကွာယူရင်ကွာပြပိပယောကပြပိပယောကတထာအနတ်တထာအနတ်ယူရင်ကွာယူရင်ကွာပြပိပယောကပြပိပယောကစိတ်နေရင်ကွာစိတ်နေရင်ကွာလက်ကိုမလက်ကိုမပြပိအာတယာပြပိအာတယာတရာနတ်ဘုံတရာနတ်ဘုံနှုတ်အာကုန်နှုတ်အာကုန်ပြေစုံပယောကပြေစုံပယောကလက်မငဲ့တုံလက်မငဲ့တုံမြတ်တာထုံမြတ်တာထုံပြေစုံအာတယာပြေစုံအာတယာပယေရွတ်သူပယေရွတ်သူအင်္ဂါဟုအင်္ဂါဟုမယူပန္ဓိတာမယူပန္ဓိတာပန္ဓိတာကိုပန္ဓိတာကြတာမဟုတ်ပညာရှိတွေပဲပညာရှိတဲ့ပုဂ္ဂိုလ်တွေမှတ်ထားလိုက်ပါပြည့်စည်တာဘယ်နှပါလဲနှစ်ပါးပြည့်စုံတာနှစ်ပါးမှန်မှန်ကန်ကန်အတန်ထွက်အောင်မရွတ်နိုင်တဲ့အနတ္တပြမသိတာလုံးလာပြောကပြည့်စည်ခြင်းတပါးစိတ်သဘောဓာတ်မမှန်တာကအတွင်းရဲ့သာတဲ့စိတ်သဘောဓာတ်ပြည့်စည်ခြင်းတပါးဆိုရင်နှစ်ပါးပြည့်စုံတာအဲ့ဒါပဲနော်ကြောင်းကြောင်းနဲ့ပယိနာတဲ့အင်္ဂါလည်း3ပါးတနည်း4ပါးရှိပါတယ်တဲ့ပင်စာနန္ဒရိယကံ၅ပါးတို့သောကာမန္တရေမရှိခြင်းနေရမိစ္ဆာတို့သောကိလေသန္တရေမရှိခြင်းပရိတ္တဤဂုံကျေးစုကိုမတုံမလောတတ်ဝင်ယုံကြည်သောတရားတရားနှင့်ပြည့်စုံခြင်းဆိုပြီးတော့အင်္ဂါဘယ်နှပါးလဲ၃ပါးပင်စာနန္ဒရိယကံပင်စာနန္ဒရိယကံနဲ့ဟောပြတာဘောဖရာတရားတာမိသားဖာတာဖရာတည်စင်းလေးအောင်ပြတော့အားလည်းပဲအားသင်းခွဲပြီးတော့ဇဟနာတတ်ရဟနာတတ်တာအတုံးမိသားဖာတဲ့ရဟနာတတ်ဖရာတွေ့စင်းပြီးဇဟနာတတ်ရဟမ်ဟုတ်လို့ဇာမွေဇာမွေသားတာရိုးရဟနာလည်းမပြောတော့ဘူးမရှိတော့တကူကြည့်တဲ့ဇဟနာတတ်ရတယ်အော်ရှင်မောကလဇဟနာတတ်ဇာတန်ကဘေရကတန်ကကိုယ်ရောက်အားထုတ်တဲ့ပုံကိုယ်လေး
ไอ้บอกเลยปีเดียวไอ้จู่กูมาขนาดนี้นี่จะได้ไม่จ่ายเรื่องขอเลยมาจะได้หรอไอ้จู่ซะรวยนี่เดี๋ยวบอกกูได้เลยมาขนาดนี้ปีเดียวคนเจ้าตัวมาตรงมาแล้วตัววันยงจีเดียดราดยันเนี่ยปีสองยามเองจู่เดียดลิลิซาซานายยามเองเอ็งก็ตัวมาไอ้จู่เดียดลิซาเนี่ยราดยาสีแดงเนี่ยขวัญอะไรเอ็งก็ลีบ้าไปอะไรถ้าเมื่อไงเป็นยาข้ามาเมื่อไงเป็นยาบาริโดมาดีมาราชาการนี้บริเดนน่ารักดีกามาวารณีน่ะยิ่งเลยดาววารณีน่ะอัตตาหนาดายาเรื่องน่าพิจารณาเช่นเมื่อไงเป็นยาบาเช่นนากระดิ่งอ่ะเมื่อไงเป็นยังกบสีท่าเรื่องนั้นเนี่ยก็ต้องการมันอะไรตามยิ่งเช่นยาตะครุกังโอ้อาวุธตะครุกันตัวยาบาเบลีบาไม่เข้าหน้าจูบาไปอยู่ไปยามไปอยู่นั่นตามยังเพราะน่ะอาวุธตะกี้เลยดาวบุจุสีน่ะไปอยู่นั่นมาจับบูอากุโดบุจุสินาเรล่ะอะไรก็ได้แต่เนี่ยปีเยก้าสวามิธรรมบุคุวะบลูกังบุจุสินไม่ได้ไปเลยนะพวาดันเนี่ยพงลันนะบลูดีดีเหรออากิลิดาอากุโดบุจุจังนะเบ้อาจจะได้หรอไม่ก็ไม่ได้จูข้าราชการนับปีจาระนี่จาระไม่จาระเดียวดอกากิลิดานเดียร์สิ่งอายุสามไม่ปีดอกมายงจีจินสินาเกติฮัวระอานันดรีอานันดรีกาเบนซีกาเบนซีมัชิตังกามัชิตังกายะดะไดทียะดะไดทีกิเลติกิเลติมัชิตังกามัชิตังกาตระตะยาตระตะยาปิสงญาปิสงญามัตตาตังกามัตตาตังกาโสติเลสาโสติเลสาอายุญญาอายุญญามัตตาตังกามัตตาตังกาอิติเลวาอิติเลวาปิสงญาน่าจะเบิกเงินกว่าน่าจะเบิกเงินกว่าน่าอุระบอกว่าอะไรพี่สิ่งนับบาปพี่ตรงนี้นับบาปแต่พี่สิ่งนับยกอายุบาดลงไหลพี่สิ่งเสร็จแล้วไปยี่เดียวเราที่มือชื่อคู่มือยุกามันน่าอยู่จริงไปยี่อายุมาดบาช้าอายุมีมีเสกุมาตัวเดียวกำมือซะที่จริงส่วนเนบีดอมันน่าอยู่จริงไปยี่กูอยู่เดียวมันน่าอยู่จริงกูอยู่เดียวจริงเสียอยู่เดียวลิทาจริงไม่ชี้จริงเนาะกูนั่นแหละเราที่อยู่เดียวมันน่าเสกันอันลิมาท้าวอะไรที่น่าจูมาจากกูไอ้จ่าเดียวอย่าลูซานายจะพบเงินสระอะไรแต่กูอนุบาลก็ไม่ยอมจะไปดูน่าจะมาไปดูน่าไปจ่าลาดีเนี่ยน่าอุดังก็ทอดากันน่าอยู่สิมยาดีเลยเว้ยลูซานายจะพบเงินมูไปเตียนน่าไประดับบุรุษลุยยาจะบ่อยาตุ้มยานะมีอันนั้นมันจะทำมาตัวจริงหาละตุ้มยงจีจีสุดแก่ระดับเดียกันมาพิบแต่เมื่อไอ้จ่าเดียวอย่าลูซานายจะสิจิงอันดับยี่ตรงนี้อันดับสองมีอันมาเลยไปยี่ตรงนี้ทุกจ่าจะดิฉันนั้นกูรู้มีอะไรไอ้จ่าเดียวจะไม่ดีเนี่ยเลยပြေဆုံးတယ်ဘယောဂတံပတိနဲ့လည်းပြေဆုံးတယ်ဘယောဂတံပတိရလည်းဒီပါတရာပုံနဲ့ကိုမှန်ကန်ကြားနာစွာအတ္တထွမ်းမှန်စွာရွတ်စုံနိုင်တဲ့အနတ္တိဘက်ကိုလည်းသိတယ်ဇဏနာကဟုတ်လားရွတ်တဲ့ခါမှလည်းဝေဒာလိပိကြီးတပီလုံးဘာဖြစ်ပါစေလဲဆင်းရဲဒုက္ခကင်းဝေးပြီးချမ်းသာပါစေဆိုတာဘာရှိသွားရှိတယ်လဲမေတ္တာကရုဏာရှိသွားရှိတယ်လာဘတကရရှိသွားရှိလားငါဒီပြေတပွဲကျော်ရင်ဘယ်လောက်ရမှာပဲလို့တွေးလားအတွေးဘူးအာရှရဏမတမကအလိုအစားတရားကြီးမှန်ကန်ခြင်းမပြရတော့ပိုင်းမှန်ပယောကဓမ္မတိလောကတဲ့လုံလာရုပ်ဖတ်တဲ့ဇမှုအင်္ဂါနဲ့ပြည့်စုံခြင်းပြည့်နာတဲ့ပုဂ္ဂိုလ်တွေကလည်းပြည့်စုံတယ်ဆိုတော့ပြည့်နာတဲ့ပုဂ္ဂိုလ်တွေကလည်းပယောကဓမ္မတိလောကတဲ့အရာရှင်နာကုရမြဟောကြားတဲ့အရာကိုလောက်ချီမို့ရှိခိုးပြီးတော့အရာပန္နန္တာဆိုတဲ့နဲ့ပူဇော်ပြီးတော့နာယူကြတယ်ရှင်နာကုရမြရုပ်ဖတ်နာပြည့်တရားတော်မှာပဲစိတ်အာယုံကိုထားပြီးတော့စိတ်ဆိုင်ပြီးနေကြပယောကနော်ဗျာဘယ်တော့ယုံကြည်ကြည်တရားဆိုရင်သူတို့မအားကိုးရမယ်ဖြစ်နေတာမလားဩအခုမှငါတို့မအားကိုးရမိခိုးရရပြီတော့လဲဆိုပြအားအားကိုးတည်းကြည့်ပြီးနာယူပြီးတော့နေကြတယ်တရားတရားနဲ့ပြည့်စုံဒါမှမဟုတ်အကျိုးခံစားရသရဏတော်အားအားစကြဝဠာကရတဲ့နဲ့အာနာစပြန့်နာတရားနာဟုသူနတ်လူမသာတော်ဘာပေါင်း58,000တို့မညာပညာနိဗ္ဗာန်ကိုရစီရောက်စီတယ်ဒါကရဏတော်ရဲ့တကူအာနာလောမတာထက်မြက်တယ်မင်္ဂလာတပည့်ရမြတ်စွာဘုရားခရစ်တသိန်းတိုင်အောင်ဆက်ကြအာနာစက်ပြန့်နေတယ်မြင်ပြန့်နေအောင်များစွာသရဝရှင်တွေနဲ့တရားပြင့်မြင်ပြီးနိဗ္ဗာန်ကိုရောက်စေတဲ့တရားဒါမင်္ဂလာတို့ရဲ့တကူအာနာမြတ်တော်ပရိတ်တော်ဆက်ကြပါလားခရစ်တသိန်းတိုင်အောင်အာနာစက်ပြန့်နေတော်ကြောင်းနေရဟန်းကတော့အသောကုံကရဟန္တာဖြစ်ပြီးရောက်စေရစေမြတ်တော်တို့မှာ16ပါကျုံမြောက်ပြည့်စုံခြင်းကပါလဲမချွတ်မဖို့ကိုရနိုင်တယ်ဒါမြတ်တော်တို့ရဲ့အာနာတကူခန္ဓာတော်ပြည့်တော်ဆက်ကြပါလားခရစ်တော်တဲ့အနာဇာပြန်နေတော့အစအမျိုးမျိုးဘေးအန္တရာယ်ဥပ္ပအန္တရာယ်မျိုးမျို
ခါကတဲ့ပေစာဒါမြေဒုခန္ဓာတဲ့တော့ဘုရားကောင်တရားကောင်တန်ခါကောင်မြစ်တာတရားမြတ်လာပါဝင်နေပြီထုကဲမြင့်မြတ်လာပြီတဲ့ဒါကမခန္ဓာတော့ပြိတ္တော်ကလုံးစွာတကုအနာပြည့်မြတ်တော့ပါတယ်လို့လာမှတ်ပါဒါစကားတော့ပြိတ္တော်ဆက်ကြပါလားကတော့တသိန်းတောင်အနာစွာပြတ်နေဘေးရနေကင်းလို့စင်နေတယ်လို့တရားတော်ပါဝင်နေဘုရားကောင်တရားကောင်တန်ခါကောင်အောင်ပြည့်အောင်မေပွားများစညာကြီးထွားခြင်းနတ်ပြည်မှာကဘာသုံးအဘသုံးသောဖြစ်ရခြင်းတရားနာမည်အကျင့်ပေါင်း80ဖြစ်ရခြင်းဆက်ကြပရိမေအကျင့်1000ဖြစ်ရခြင်းပရိသရေဧကရမင်းပေါ့အကျင့်မရင်ပြရဏအောင်ဖြစ်ရခြင်းဖြစ်တရဘဝတော်မှာပစ္စည်းဥစ္စာကျိုးဝါချမ်းသာခြင်းရရှိပြီးတော့စည်စင်ဥစ္စာမပြတ်စည်နိုင်ခြင်းကဘာတသိန်းတိုင်တိုင်အပယ်လေးပါမလာရအောင်ခြင်းနောက်ဆုံးပစ္စည်းပေါ်မှာအရတဘုံနိဗ္ဗာန်ကိုရောက်ရှိနိုင်ခြင်းထိတ်လန့်ကြောက်ထောက်တန့်ကြောက်ရွံ့မှုမရှိခြင်းကိုယ်တော်လုံးမပြင်းခြင်းမွေ့ညှင်းခြင်းပြစည်းထားမှုမပြင်းဆိုင်တဲ့အကျိုးများကိုပေးဆပ်နိုင်ပါတယ်ဆန္ဒတော်တော်ပေးရရတဲ့အကျိုးတွေပေးကြည့်တင်ထားတာဒါပြောပြပေးအကျိုးတွေဟုတ်လားဒီစားရတော့တာဗျပါဠိအတန်ထွက်မှအောင်ဖတ်တတ်ပါစေပြတ်အပြတ်ရအနေထားနားမလည်နားမရှိတယ်မဟုတ်လားဘောလုံးရောပါလို့ဘောလုံးမှာမကုတ်အာတန်ရရွှေရပါဗျာရွှေပြေးပြေးတော့ဆက်တော့တော့ပန်းရက်ကအများကြီးရွှေရတယ်ဟာအဲ့တော့လုံးလုံးရင်မရောကောင်းမဟုတ်ရွှေရတယ်ကျွန်းရင်ဘေးအနေကင်းတယ်စီဝါလာလာပါတိုးတတ်တယ်သူများကိုမကောင်းမကြမ်းလို့မရဘူးသူများမကောင်းကြလို့ပြည့်စစ်တယ်ဆိုတာမရှိဘူးပေးရမယ်အဲ့ဒါပေးတယ်ပြရမှာပဲပြရတာပုံမှန်ရပါတယ်ဆက်တော့တော့ရအောင်တော့ဘာမှမကြောက်ဘူးတရတခေါက်တယ်နေဆုံးကြကောင်းစားတာမနက်တခေါက်ညနေတခေါက်ကြုံရပယ်ရရလို့တထိပ်ဖြစ်သွားတဲ့ပုံကိုရှိတယ်မင်းတို့ဟောတော့ကိုကကုသကံကြိုးပေးလိုက်တယ်ရှင်ဟောသူများမနှောက်ချက်မပြည့်စုံအောင်ပယ်ရရကိုသူများမကောင်းမကြမ်းလို့မရကိုကအထက်ဒါနာကုသကံနဲ့လို့ဒါမှမဟုတ်ဒဇွန်တို့ကဝအကုသကံရှိလို့မအကျိုးမပေးနိုင်ဘူးပြောတာသူများမကောင်းကြလို့ပြောတာမင်းတို့ရှိကိုအကုသကံကြိုးရှိလို့ပြစ်ဆက်ရမှာဆင်တယ်ပယ်တယ်ဟောဟုတ်တော့မကိလေသာနဲ့လည်းဖြစ်သွားတယ်ဘာဖြစ်လဲဟမ်ဘာဖြစ်လဲချက်တော့ဟင်ချက်တော့မောင်းတော့တထေဦးမြရတဲ့တော့ဟိုတော့ကရှိတယ်ဒါတော့မကြဘူးဟာဗျာဒီပေးဒီဆက်ပြတယ်နားမပြတော့ဘောဇင်တော့ကဆက်ကြပါလားခရတနေအာနာပြတ်နံဘောဇင်တော့တင်ပါနဲ့ဘောဇင်တရားခုနှစ်ပါးကိုပွားများပါစေမညံဖုန်ညံကိုရနိုင်တယ်နိဗ္ဗာန်ရောက်ကြောင်းကြီးပဲနော်ပေးတရားတွေကဘာညံမှန်တယ်တော့တုတ်တန်တယ်နိဗ္ဗာန်ကြောင်းတရားဟုတ်လားအကိုရတဲ့တုတ်ရတယ်အာဒါနာတရားတော့ပြိတ္တော်ကလည်းခမရတော့အတိပဲနားလိုက်ပို့ကောင်းတယ်ကြွားလဲနောက်စာဝဆိုင်နားလိုက်မယ်သရုံမာရနမင်းကြီးလေးပါတော့ကိုယ်တိုင်အာဒါနတမြည်သောနတ်မြို့တော်မှာစီဝေပြီးတော့ခန္ဓာစုကုံးသာဖျားရှင်နဲ့ကျေးဇူးကုံးကိုအာရုံပြုပြီးစစ်ခိုးပေးတာမှာအာဒါနာတရားသောပြိကုဖွဲ့ဆိုကြ။မြတ်စွာဘုရားဓမ္မဆက်ငါးရက်အာနာစက်ကိုမာရုတဲ့နတ်ဆိုးနတ်ကျန်းနေ။နတ်ရဲ့အပြစ်ဒဏ်မှုပြုမယ်ဆိုပြီးတော့အာဒါ။အာဇာအမိန်တော်ထုတ်ပြအမိန်တော်ပြန်တန်းလို့ပဲဆိုပါ။ဒါမှမဟုတ်အာဒါနာတရားသောရတဲ့ဂိုးတော်အတိုင်းနတ်ကျန်းဘလူကျန်းနေဖန်ဆားတဲ့ပေးရနေလွတ်မြောက်နိုင်တယ်လေ။နော်။ဘလူပိတ်တာတရားသဘက်သစင်းမင်းသားဒီတော့ကောင်းတယ်မင်းအားပါပါဘူးဟိုကမင်းတငယ်ချင်းတွေဟုတ်တယ်မလားအဲ့ဒီဘလူးပိတ်တာမင်းတငယ်ချင်းတွေမလားဟမ်ဟိုကမင်းလာပါဘူးဗျာပုတ်ပြိနေချမ်းဖန်းစားသူလူနာအတွက်တဲ့အစာဥစားအတဏ္ဍာရတဲ့ကိုအတမ်းမကြောက်ဘူးသူကနော်သူများကအမိန့်ပြန်တာသူကအမိန့်ပေးတဲ့သဘောပေါက်မှာသိလားအားလုံးသူများဒုက္ခရောက်တာမဟုတ်ဘူးအဲ့တော့ဒီအာရဏရတဲ့အတမ်းပြီးတော့မကြောက်ရဘူးမေတ္တာတို့ဒဇဂါတို့ရဏတို့စိုက်တာတွေကိုရောရဏသုံးပါးချင်းရောမေတ္တာရင်းစေမေတ္တာရက်ခံမေတ္တာတို့ဒဇဂါတို့ရောရဏတို့ကရဏသုံးပါးခုံနေမလားအဲ့ဘုဘိတာတွေကိုဘယ်ရတဲ့ငါရဏသုံးပါးမှာကြီးညိုပြီးစိတ်ထနုညံ့လာအောင်အဲ့ဒါရော့ခွန်ရရတဲ့အဲ့လိုညွတ်နေစီတာဖန်းစားမှုမလွတ်လို့ရှင်အပြစ်လို့လို့ချင်းအပြည့်မရှိကောင်းမြတ်တဲ့မက်လွတ်မှာအာရဏိယတဲ့ကိုရောတဲ့လွှင့်တော့မလို့ဘူးတဲ့ဘလူဖန်းစားအာရဏိယတော့ဘာလို့မလို့အဲ့ဒါလည်းသင်ထားပြအာရဏိယဘလူမဖန်းစားနဲ့ဒါမှမဟုတ်ရမ်းတော့မပြပါလားသူများတို့ခါရောက်တယ်ကိုကြတဲ့သူကိုဘုံကပြန်နေနေနေတာကိုနေပြန်ဟုတ်တယ်အားလုံးဘလူတို့ခါရောက်သူတို့အဲ့မှာအာနာထားရပါလားသူတို့အဲ့ဒါနောက်ကြပေးတယ်ဟောဒီမေတ္တာတဲ့ဇာတ်ရဏတော့ခဏရတယ်အောင်ကြွရတယ်။အာဒါရဏိယတော့ကိုရုပ်ဆုံးမြေယဟန်မုံညက်ဖြင့်ပြုလို့အပ်တော့မုံ။ပါငါမစားရတုတ်တန်မနေရအကြောင်းအထုလို့မုံညက်စားလင်အသားငါကိုစားလင်တုတ်တန်နဲ့လေးလင်ဘိုးပြိတာနဲ့ကျထူရန်ကိုပို့ဝင်ဝင်ရာမြင့်ဖြစ်တယ်တဲ့ဗျာ။နတ်နှဲ့မြက်လိမ့်ထားအပ်တော့နေရာမှာတက်မြတ်စွာထိုင်တဲ့။နေရာတက်တဲ့နေရာမှာထိုင်ကြွမဲ့ရဟန်းဆိုရင်စင်ရင်လိုတဲ့အာဒါရဏိယဆိုရင်ကြွရတာမဟုတ်ဘူး။လို့စင်ဘယ်လဲ။ပယေယမေရံကိုကြောင်းမှာအိန္ဒြေပင့်ဆောင်သောလူများပြည်လေးများကားလနဲ့ဓာလန်တွေကိုဝိုင်းရပင့်ဆောင်ရမယ်။အိန္ဒြေရတခါပြည့်သောရာဟင်းနေပြင်းလူနေအောင်မှာပယေမေရောရာဝန်းနကလေးတကားများကိုပိတ်ရထိုင်နေလက်နဲ့ဆွဲကမ်းသောသူများကိုဝိုင်းရအပ်လေမြစ်တာကိုရှင်သောစိတ်ကိုရှိသောပြည့်ပြီးတော့ပယေရွာမယ်။ဒါပယေရပေါ့အစည်းအဝေး
သူ့အစင်းတဲ့တက်ကတော့ရှိဦးသားမကြမ်းပါတဲ့ပုဂ္ဂိုလ်တိုက်ခါဦးများကိုစောက်တည်တီလာပေးဖုသူနာပရိယာဇာတာကိုပြုရမယ်ပေးရုပ်ပေးရမယ်ဤနည်းအဖြစ်ဘောပြေတာနဲ့ကြဖန်းစားဒါအရဏိယသမုဒ္ဒေဦးနော်တခြားပရိတွေကိုရုပ်အောင်မေတ္တာတော့ရဏတော့တကားတော့ဒါခုံတော့နေမလားတကားတော့ကလည်းဖရာခုံတော့ပဲမေတ္တာတော့ကလည်းဖရာခုံတော့ရဏတော့ကလည်းရဏတော့မခုံတော့တွေပဲမလားဘုရေရဏမဏိတလားဝါအေဂျီပြီးတော့ဘဂဝါတကားတော့လားခုံတော့တွေပဲသူကတော့အင်းနဲ့ဘောပြေတာနှစ်ချက်ဖားသားဆိုတော့လွတ်စေရမတတ်နိုင်ဘူးမကြမ်းပါသေးဘူးကြောင်းတိုက်တို့ယူဆောင်ပြီးစတော်ချင်းပြန်လျောင်းစေရမယ်ဇတိမနေရတော့မှပူဇော်စင်မီရရပူဇော်ပြီးတော့ဒီပါတပ်ပြအားရစောက်တဲ့တပ်မင်္ဂလာခါရာဆိုင်တဲ့မင်္ဂလာခါရာတဲ့စုံလေးရတွေကိုရော့ကြောင်းတိုက်အနေတော့အကြီးဒေါ်စုတစ်ပင်နေပါလေစစ်လိုက်မယ်အဲ့ဒေါ်စုတစ်ပင်နှစ်ကြီးတဲ့တစ်ပင်နေသွားပြီအဲ့ဒါရုပ်ကလို့နတ်မင်းကြီးတွေနတ်ဘလူးမင်းကြီးတွေသွားပြီးတော့ဖိတ်ရဟန္တာငါတို့တင်ရုပ်သွန်းနာမည်နဲ့လာခြင်းကိုတောင်းတလင့်ဆိုအလိုရှိနေပါတယ်ဆိုပြီးတော့ဖတ်ရလဲခိုင်းသောရဟန္တာအစည်းအဝေးရရနဲ့မလာရောက်ဖဲနှက်တွေကမနေနိုင်ဘူးတဲ့နော်ရဟန္တာငါတွေအစည်းအဝေးအဲသူတို့ကနှက်တွေဖိတ်ထားရင်မလာဘဲနဲ့မနေနိုင်ဘူးလားဟမ်သူတို့မှတောင်းလို့ရှိတယ်သူတို့နယ်ထဲမှာဖြစ်တဲ့ပြဿနာအဲဟိုအထက်ကရမနယ်လောက်ခေါ်ရောင်းတိုင်းနေတော့ဦးကြီးတယ်မလားထွန်းတာဘောပြေတာဖန်းစားနေတဲ့လူနာကိုသင်သင်ဘယ်သူမြည်တယ်လဲလို့မေးရမယ်လူနာကိုလူနာမဖန်းဝင်ပူးဝင်နေအောင်နော်အဲ့ဒါပြောလို့ရှိရင်အဲ့ဒါသူ့နာမည်ပြောလိုက်မယ်အဲ့နာကဒါဆိုရင်သင်နေဟာဟာနတ်ဘလူးနတ်ပြိတာမောင်ဖြူမောင်နီးပေါ့နော်တကယ်လို့များဥပမာပို့ဝင်နေသူနတ်ဘလူးကနရဒေဝမြည်စီတယ်ဆိုတာအရှင်နရဒေဝသင်ကိုပန်းနတ်တာပူဇော်မှုကုသကံပြုပြီးတော့အဲ့ဒါနေရာရာပူဇော်ကောင်းမှုကုသိုလ်ပူဇော်ဆွမ်းပူဇော်ဒီအလှူဒါနတွေကိုအဖို့တွေကိုပေးပြီးပြီရဟန်းသံဃာတော်များသင်အားတရားလက်ဆောင်လုံးကမင်္ဂလာတရားစကားများစွာဟောကြားပြီးပြီရဟန္တာကတော့ရိုသေလေးစားရမယ်နဲ့ဒီလူနာကိုလွတ်ပါလို့မြစ်တာရက်ခံရမယ်ဒီနည်းမလွတ်ခဲ့ဆိုတမာတွေကနှာခေါင်းနှက်မြက်တွေကိုထားပြရအောင်အာသင်ဖိမ့်မှန်တာတမာတွေကနှာခေါင်းနှက်မြက်များအသည့်ဖြစ်တယ်ဒီနှက်ကြမ်းဘလူးကြမ်းဟာတမာတွေမြစ်တာစကားကိုလည်းမလိုက်နာသို့တော်ငါတို့မြတ်စွာဘုရားအာနာတော်မြတ်ကိုပြုကြမယ်ဆိုပြီးအတိုင်ကြပြောဆိုပြီးအာနာနရရတော်ပြည့်ကိုရောတဲ့အဲ့လိုရိုးဆိုလိုက်ပြီးတော့လူတို့အတွက်စီရင်ဖြစ်ဒီနှက်ဘလူးကြမ်းအဖန်ခံရတဲ့လူကအကဲရဟန်းဖြစ်ခဲ့တဲ့နေရာကိုဆွေးကြောတုတ်တယ်စင်ကြောပြုရဟန္တာကတော့အလုံးစီဝဲညီကိုဖိတ်မှကြွကြပြီးတော့နန္ဒာပူဇော်ကောင်းမှုကုသိုလ်အမြပေးဝေရှင်တို့အလုံးစပေးကိုရောဒီကအရာရဟန္တာတဲ့အစီရင်ဆိုပြီးတော့အရဏိယတို့အထက်ကရာနဲ့တကွာပြည့်ပြည့်စုံစုံလာတဲ့အလုံးအင်မတန်တကူအမှုပေါ်ကြီးမာတဲ့ပြိတ္တော်တကူတဲ့ရုပ်ပုံတော်သစနစ်တကျရှိနေတာလေဟုတ်လားအဲ့နဂူရပါပူတဲ့ဆိုပူရဟန္ဆိုရင်စရီတော်ချင်းမြေမှာပင့်ပြီးတော့ရောလူစလို့ချင်းအိမ်မှာပင့်သွားအသားငါမစားတဲ့ရဟန္တာကဒီမှာတူးလျှောက်ထားတယ်ဗျအသားကမစားရလေလေမနေ့ကတော့လည်းကျူမစားမဟုတ်ဘူးကျွမ်းမနေမစားညအညာလည်းမစားရသားကမစားရဘူးအလုံးနုညံ့နဲ့ဆံမုံနဲ့မုံညံ့နဲ့လောက်ရဆိုမစားရဘူးအညနှမ်းလို့အဲ့မစားဘူးဘာလို့မစားလို့လဲဆိုတော့သိတယ်ဓမ္မဝရမနလာတယ်သူ့တန်တူလည်းစားလို့မရအာရဏရတော့ပဲရွလို့ဆိုလည်းမစားရဟောအဲ့ပေးရမဘုတ်ကိုနှောက်ရတတ်တယ်ဗျဒလူတွေနဲ့တူပေးမရနဲ့အဲ့နောက်ရမခံရအောင်ချိုးမစားရအောင်အဲ့နောက်ရဟင်းဈာမကြီးမကောင်းအောင်လို့ပါတယ်ဘောလောက်တာချာနာမျိုးအာဘယ်ရတဲ့တကောအနေပေါ်ကြီးမပုံကလည်းနားလဲရတယ်မြတ်စွာဘုရားလာဝဲဆံရဝေသားလေးပြီးမှသတင်းတော်မိတာလည်းလဲစုံမောင်းတော့မာတော့သွားတော့မယ်ဆိုပြီးတော့ခွင့်ပါစရာမင်းလက်စုံမင်းလည်းဗိမိသာရမင်းတရားနဲ့နှစ်ဆထတိုးလွန်ခဲ့ပူဇော်တက္ကာရမှုအရာတဖန်300ခီးမြေဖျားကိုပြန်ပြီးတော့ပို့ကြဟင်းသူမဆုံးမှဟင်ဘာပြန်နော်နောက်မပြန်ဘူးသူကငငါမြင့်မှာဖြစ်ပေါ်နေတဲ့နတ်တကားတွေအပြဖျားအပြန်ခီးမှာလူတရားမြတ်စွာဘုရားကိုပူဇော်တက္ကာရမှုကြီးစွာပြုကြတယ်ငါတို့နတ်တွေဘာလို့မပူဇော်ရမလို့နော်လူတော်ပူဇော်စရာနတ်လည်းပူဇော်အောင်ပါနာရဏတဲ့တရားလာမျိုးဒီမှာတကူကြီးရဲ့နတ်တရားတရားကြကြားစစ်တိုင်းမြင်ပြီးတော့ရွှေလင်းငွေလေးဗရမများတွေတွေဖန်ဆိုထိုးလေးလေးပြန်ရွှေပလင်းငွေပလင်းဗရမများပလင်းတို့ခင်းပြီးခင်ဗျာမြည်ရင်ရေးပြန်တပြင်းလုံးအစင်း၅ပါးကြားမျိုးမျိုးနဲ့ဖုံးလောက်အောင်ပြူဘုန်းတော်ရေမြတ်စွာတပြည့်တော်တို့ကတနာချင်းမြောက်ပြူတော်မူပါဘုရားကိုရှောက်ထားတောင်းပန်ညာမြတ်စွာဘုရားရှင်လည်းငါးမင်းရှောက်ထားတောင်းပန်ချက်ကိုလက်ခံပြီးငါးမင်းဖန်ဆင်းအပ်တော်ရဏလေးတော်ထက်မှာတက်နော်တပည့်ရဟန်း900ရတဲ့ရဏလင်း900စီမှာအတိအသေးတက်စီပြီးတော့ငကားမင်းစင်မြတ်စွာဘုရားရှင်ရာတန်ခါနဲ့တကွာရာဇိုပြည်တက်မပေါ်ဘဲခေါ်သွားငကားပြည်ပြင်သွားထားရပြင်သွားတာဖရားငကားပြည်ငကားပြည်ဘုံဘိတ်မှန်တဲ့မြတ်စွာဘုရားမြင်း300ပတ်လို့တညာလုံးအဲ့ဒီမှာနေခင်ဗျာမြက်ကနေရာဇိုတန်းရောက်တာမှာအဲ့ဒါမှတ်ထားနော်
ဘဲသွားခင်ဗျာမြေထဲဆင်းလာမယ်ဘဲဘဲသူတွေကလာကြွာနဂါးတွေလာကြွာတာဗိမေသာရမင်းကြီးလာကြွာမဟုတ်ဘူးအဲ့ဒါညင်းသွားတညလုံးနေနဂါးပရိသတ်တို့တရားဟောနောက်တော့မှနဂါးမင်းကနတ်နတ်ဖြစ်သွားခဲဝဲပေါ်တယ်ဘုရားမရှိတဲ့တန်ခါတွေကောဒီတဲ့နေရာဘယ်လုံးဝမပြေဘူးတန်ခါနာတော့ခူးကြီးတဲ့နဂါးနတ်နဂါးရေခူးကြီးလူလူပန်းနေမြတ်စွာဘုရားအနုမရဏတရားဟောကြားပြီးနဂါးကြီးမှာထွက်ခဲ့တဲ့အခါဘုံမဲ့စိုးနတ်တွေကလည်းလူတို့ဒီလောက်ကနဂါးဒီလောက်ကမြတ်စွာဘုရားကိုပူဇော်ပြီးပြီသူတို့ကအောက်မှနေပူဇော်ရတာနဂါးကလည်းညီကြီးအောင်မှာနော်ဘုံမဲ့စိုးနတ်တွေကကောင်းတယ်အေးငါတို့ကမြေပေါ်နေတာတို့လည်းပူဇော်အောင်မှာအောက်ကလူတွေတော့ပူဇော်သေးတာအပေါ်ကနေပြီဘာလို့အောင်ပူဇော်ရအောင်မှာဗောအဲ့လိုကြားစီတိုင်းမှာတော့တောက်သက်ပင်တောက်တောင်ဆိုင်တဲ့အလုံးအလုံးကောင်းမွန်တဲ့ဖြီးတို့ကောစိုက်ထောင်လွင့်သူတို့ကအပေါ်မှာပူဇော်တာတော့ဖြီးစိုက်တကုံးနေစိုက်အလန်းနေတိုင်းအလန်းတိုင်းနေထူးပြတဲ့ပူဇော်အင်းလေးပြန်အရာဘလာတော်ဘာအဂဏိတဗြဟ္မာတောင်နတ်အရာဘုံမစုံနတ်တွေပူဇော်တော့ဇာမင်းတော်အထက်နတ်တွေကမြင်ရတယ်ဟုတ်လားထထနတ်ပြည်မှာတောင်နေနတ်ပြည်နတ်တွေကမြင်နေတယ်ဇာမနတ်ပြည်တုဒ္ဓရာနတ်ပြည်အရာနတ်ပြည်ချောင်းတဲ့နတ်တွေကလည်းမြင်ရတယ်နတ်ပြည်ပူဇော်တာအလန်းနေတကုံးနေထီးထီးမိုးပြီးတော့ပူဇော်ကြတာကအထက်ထအထက်မှနဲ့ဘာတွေထပ်နေကြဗြဟ္မာတွေကမြင်ရတယ်အဲ့ဒါရုပ်ရှိတဲ့ဘုံတွေမှာအမြင်ဆုံးပြတဲ့အဂဏိတဗြဟ္မာဘုံကဗြဟ္မာကြီးတွေအတိုင်းအောင်ဖျားကိုပူဇော်ကြတယ်ပူဇော်ပွဲကြီးအကြီးအကျယ်ဖြစ်လာလူတွေဟုတ်တယ်လားဟုတ်ဘုရားဒါမင်းသားမင်းတို့လည်းဆိုမင်းတို့ကမြတ်စွာဘုရားပြန်ကြရမှုစကားပြုလို့ရတော့ပူဇော်တက်ကြရတဲ့အရာနှစ်ဆပြုလို့ပူဇော်မလေးဘယ်နှဆတော့ရှိသွားလဲဒီကနေအသွားတုန်းကဒါမင်းသားမင်းကြီးပူဇော်တာထက်လည်းဆိုမင်းတို့ကနှစ်ဆပူဇော်တာကြီးတော့ဘယ်နှလက်ပါအောင်လေးလက်ပြန်လာတဲ့ခါငါလည်းအားကြမခံဘူးတို့မှဘယင်လို့ငါလည်းရှင်ဘယင်တို့မှာတိုင်းပြဆိုရတော့ရှင်မင်းမငါလည်းပဲတိုင်းပြဟလာအင်္ဂတဲ့မဂရတိုင်းကြီးကိုအစိုးရတော့အဲ့ဒါရာဇဝပြင်းဘယင်ဘိမသာရမင်းတရားငါလည်းပူဇော်နိုင်တယ်ဒီဘက်ပြောင်းတော့ထီတော်ရှစ်လက်နော်ထီပြီတော့ရှစ်လက်ရာတန်ကတော့တပါးတပါးနဲ့ထီပြီတော့လေးလက်ဒီစားတဲ့ပူဇော်ပွဲတွေအဲ့ဒါလောလေဦးသားလည်းပြလက်စစ်ဝင်မင်းနဲ့ပူဇော်တာအားကြမခံသွားလည်းပါနှစ်ဆတိုးပြီးတော့ဘုရားပူဇော်တာမလဲပူဇော်ပွဲကြီးအကြီးအကျယ်တို့ဒီမှာလည်းဒီလိုနဲ့ပထမဘွဲတွေပါလက်တခါတန်ခါတွေကိုအဲ့တန်းစီကြွစီပြီးတော့အဲ့ဒါထီးနောက်ထီးမိုးတွေပါနေတယ်အဲ့ဒါထီးပြူတွေမိုးอ่ะထီးပြူမိုးပဲထီးပြူဟုတ်ကဲ့ဟာဘာဘာဟာဟာပူဇော်တယ်ပူဇော်တာကနေစားပြီးရှေ့ကတည်းကဒုရှေ့ဆိုပြီးတော့နေတယ်900ခန့်မျိုးစားပြရသေးဘူးဝိလုံးကျောင်းတော့အရောက်ပင့်ဆောင်ဘယ်ဟာမြစ်ရောက်900ဇနာဘယ်မြစ်နဲ့ဟိုကတည်ဇနာဝေသာလေးပြီးရောက်300ဇနာပေါင်းနေယူဇနာကိုယူဇနာရှိတယ်သတိပြုမှတ်သားပါတဲ့ခင်ဗျာမြတ်ထရရဲ့ယူဇနာရှိတယ်ဟုတ်တယ်ဗျာဟုတ်ညသားပြန်ရာဇဝီဝေလုံးကိုကျောင်းတော်ရောက်တဲ့အခါနေလျောက်ခါညီမွေရတဲ့ဇောင်းဝန်းမာလာခမသနဖရာထိုင်ဇန်းတော်များဓမ္မသဘာညီမွေရခမသနညီမထုံးရတဲ့အတိုင်းတရားစကားနှိမ့်လို့ပြောဆိုနေကြတာငါရှင်တို့ညသားပဲတကွအနုဘအံဩစရာကောင်းလိုက်တာညသားပြန်ညီမွေခင်ဗျာမြတ်ဟူပါကံနဲ့ငါယူဇနာဒီပါကံသုံးယူဇနာရှိယူဇနာရှိတော့မြေရဖို့ကိုနေရရညရာအရာနှစ်ရက်စလုံးမှညညောပဲတွေခင်လာခင်ကြဗန်းနေနေခင်ငါမြင့်အတွင်းတယူဇနာပမာဏနဲ့ရှိတော့ရေပြင်းကလည်းအစင်း၅ပါးရှိတော့ဂျာပန်နေနဲ့ဖုံးလွန်အကရဏဗြဟ္မာပြည်တော်အလုံးလုံးကောင်းမွန်တဲ့နတ်ထီးပြူဗြဟ္မာထီးပြူတော်များစိုက်ထောင်လွင့်ထူပြီးတာဖရာကိုပူဇော်ကြတယ်ဟောမြေရပေါ်ဆိုရင်ဘယ်ထီးအောင်အကရဏဗြဟ္မာဘုံတော်မြေအောက်ဆိုရင်ငကားပြည်တော်ဘာပူဇော်ကြဖရာပူဇော်တာအပေလေးဘုံမှာပဲငရဲတွေမပါတို့ကဘယ်ဖျားပူဇော်နေမှာတော့တို့မှာဆင်းရဲဒုက္ခနဲ့ပတ်ချလဲနေမှာလားပြည့်ရလားဆောင်းနေဟမ်ဘယ်ဆိုင်ရမလို့မလေးဆိုင်ရမညာဝေးပါတယ်ခန္ဓာကိုယ်မှာပူလောင်ပြည့်လောင်အော်ဖြစ်နေကြတာဘယ်ဖျားဟောတလေးဆန်နေတာဟုတ်တယ်အပယ်လေးမွန်သားတွေကဖျားပူဇော်တယ်မပါအောင်အပယ်လေးမွန်ရောက်တယ်ပြည့်ရောဖျားပွင့်လဲအဲ့ဒါပြည့်ရောအကျိုးမရဖြစ်တယ်ဘယ်သာပဲတကောအနုဘောနဲ့ဆက်ဆက်တော့ကျေးဇူးကဖြစ်ပွားခဲ့လေရဒါမှမဟုတ်လူတွေလည်းပဲနော်လူသားဖြစ်တာစားဝင်နေရင်လည်းလုံးမန်းနေကိုယ်တို့မဖြစ်ဘူးဆိုရင်ဘာနဲ့တူလူတလေးစားနေတူနေဟုတ်လားအဲ့မဲ့စားမဲ့ကာဘုံမျိုးတလောက်ပဲတင်လူတလေးစားအစာရစာခေါင်းပါမယ်ဆိုရင်လူပြိတ္တာနော်စားစားနေတယ်တော့ငတ်တယ်လည်းပြတ်တယ်လည်းဖြစ်နေဘာဖြစ်တာဟုတ်လူပြိတ္တာနောက်ပြရတော့အဲ့ဒါခေါင်းပါတခါတော့စားစားတောင်းတနေတာမလားပြည့်ရလိုက်တယ်မင်းနော်စားစရာနေစရာမရှိတော့ဘယ်ရှင်စားရပါမလဲဒမိသာရမင်းရဲ့ဆွေမျိုးတွေဘယ်ရတောင်းတာကဘာဦးစားကတောင်းတာဘယ်ရှင်စားရပါမလဲဘယ်ရှင်စားရပါမလဲအဲ့တော့တောင်းတာရင်ပိတ်တာနဲ့တူတယ်ဘယ်တော့မှမတက်မတောင်းတာနဲ့ဦးစင်းဒီကနေ့ဗာလေးတွေစပိတ်တာလေးတွေအစာကြွေးအောင်မလဲလို့ဒါဟုတ်ဟုတ်တယ်လားအဲ့ဒါကိုသိကြပါဟမ်
အဲ့ဒါသူကလူပြိတ်တာတဲ့လူငယ်ရဲဆိုတာလူဖြစ်ပါလေသူများနှိမ့်ဆက်ညှင်းဆက်တာခံနေရပြီးတော့စိတ်လည်းမချမ်းသာရကိုယ်လည်းမချမ်းသာရဆင်းရဲဒုက္ခအကြီးကျယ်ကြောင်းနေတယ်ပို့အဲ့ဒါလူငယ်ရဲအဲ့ဒါလူလိုတိတ္တနာလဲပြီးတော့အဲ့ဒါကုသိုလ်တရားဖြစ်ပွားကမှလူပရမတ္ထမြတ်တော်လူဖြစ်လူဖြစ်ရကျိုးနဲ့တဲ့လူကိုခေါ်ရဒီမှာတကောအမှုပါအမတန်ကြီးမွားတဲ့ပူဇော်ပွဲကြီးဖြစ်တဲ့အကြောင်းကိုပြောဆိုနေကြပါတယ်မြတ်စွာဘုရားကဏ္ဍကိုယ်ကမကြလဲစေသားရတော့မင်းတို့ဘာတွေပြောနေကြတာတို့ညစွာကာယနုဒါဘေဧဒတိကထာယသန္နိသိဏငါးဖြောက်ကြောက်တဲ့ခါမှာဘာစကားတွေပြောနေကြလဲအင်းကြီးသောစကားကိုပြောနေကြပါတယ်ညစွာဖရာအခုမှသာငါဖရာရဲ့ဘုရားတည်းဆိုအာနုဘောဖြစ်ဒီကြောင်ဘုံနဂါနတ်ပြမတော့အာနုဘောဖြစ်ဒီမို့စဉ်းစားတော့ရှေ့တိတ်ကဒီလိုပူဇော်ဝဲဖြစ်တာအကြောင်းမဲ့မဟုတ်ဘူးတဲ့ဘယ်ဟာမဆိုပါအကြောင်းတရားတစ်ခုကတော့ရှိတာကြီးပဲအကြောင်းရှိတယ်တဲ့ပူဇော်ကြမလားဟမ်အကြောင်းရှိတယ်ဒါဖရာဘာလို့အဲ့လိုဖြစ်တာလဲဆိုတာနော်ဒါနားထောင်ကြအတူယူစရာနော်စေတယင်္ဂနာဝဲဘောဓိယင်္ဂနာဝဲဟုတ်တာကအတ္တတယောသရတရားနဲ့တော့ငါတို့ဒန်ထိုင်ရလို့အပြစ်စစ်လောက်တာတော့မအောင်မကြဘူးဒါဘောဓိယင်္ဂနာဝဲပြုခဲ့ဘူးတဲ့ဘဝတစ်ခုရကုသိုလ်ကအကျိုးပေးတာခင်ဗျာစိတ်ခဲ့ဘူးတယ်လို့ပြောတာဘောနာကြီးသားမြတ်စွာဘုရားတပြည့်တော်တို့ကထို့အနှဲငယ်မြတ်စုံကျဲလိုတဲ့ကောင်းမှုကုသိုလ်တွေကိုမသိဘူးမြတ်စွာဘုရားဘယ်အချိန်တုန်းကလောက်ခဲ့ပါတယ်လဲပြန်ပြီးတော့မင်းကြားတော်မူပါအောင်လို့ဆိုတော့မြတ်စွာဘုရားအတိတ်ကြောင့်ဆောင်းပြဟိုးတော့တက္ကသိုလ်ပြီမှာပင်ခအမျိုးရှိတဲ့ပုံနာတရားကိုရှိခဲ့ပူပါတယ်။အဲ့တင်ခပုံနာမှာသစ္စာနဲ့ကျတော့သူတိမဆိုတဲ့ပါလူလင်တရားရှိတယ်။သူတိမမြည်တော့ပါကိုတနေ့မှဖခင်ကြီးကဖခင်ကြီးနဲ့ကဲရောက်လာမြို့သမီးတွေရှိခိုးကြတယ်တော့သူတိမသာဖခင်ပုံနာကစစ်သားသူတိမဘာလို့ချင်လို့တော့ဥဖခင်။ဘာရဏသပြေကိုသောက်ရတတ်ပညာသင်ကြားလိုပါတယ်။ဒါကြီးကကြောင်းမြတ်ရင်ခါတိုင်းဆိုရင်တက္ကသိုလ်ပြေကိုသောက်ပညာသင်ကြားတယ်ဟုတ်လား။အဲ့လိုမဟုတ်လား။အခုတော့ဘုရားအလောင်းတော်သင်ခပုံနာပဲမှဖြစ်တာ။တက္ကသိုလ်ပြီမှာသူသားကဘယ်သွားပညာသင်တယ်ဆိုတာဘာရဏတိတိကိုသွားပြီးပညာသင်တယ်ဟုတ်လားတက္ကသိုလ်ပညာသင်ကြရတာလားအဲတက္ကသိုလ်ပြီကိုသွားပြီးတော့ပညာသင်ကြဟိုဘာရဏတိတိကပညာသင်ကြလို့ပါတယ်ဆိုတော့ဖခင်သင်္ခါဘုံနာကစစ်သားသူတွေမှာထိုးသွင်းပြီးဘာရဏတိတိဝဲအင်းမြည်စီတော့ပါမောက္ခဆရာကြီးကငါတငယ်ချင်းပြောရင်တက္ကသိုလ်ပြီမှာလဲအဲ့တုံကတော့ပညာသင်နဲ့ပညာတတ်တွေရှိတော့တယ်ပြီလားဒါမှမဟုတ် तू ကဘာရဏတိတိကဆရာကြီးတွေထားမှာသူမတတ်တဲ့ပညာတွေသွားသင်နေတဲ့ပုံစံတော့တယ်နော်ပညာသင်တာကကိုယ်တော်ကြရတော့တယ်လားခုခေတ်တော့ရန်ကုန်သွားတယ်မလားမန္တလေးသွားတယ်မလားဗန္ဒီဆရာတက္ကသိုလ်မှာတက်မလားအဲ့လိုရှိတယ်မလားဘယ်ကဘယ်သွားတယ်ရတယ်လေရန်ကုန်ကမန္တလေးလာတယ်ရတယ်မန္တလေးရန်ကုန်သွားတယ်လေစတာရလာနေပညာသင်တာဌာနမှာမကြီးရတယ်နေစည်းနေတယ်ငါဘောနာတယ်ချစ်သားတယ်မထိုးတယ်ဗာရဏသိကြီးပဲငါမှအာရမင်တာကျင်းနေတငယ်ချင်းဒိတာပေါင်းကဆရာကြီးရှိတယ်သူစီမှာသွားတယ်အတပြတထောင်ပေးလိုက်တယ်သူစီမှာတပြတထောင်ကိုယူမိဘနာပါယူသူများနဲ့ရှိခိုးခရီးထွက်တာဗာနေဒီကိုရောက်ဆရာထာမှာအဲ့ဒါခါစားလိုက်နာကျင်သုံးမဲ့အစည်းအဝေးကိုပမောကဆရာကြီးတဲ့ချင်းကယူသူများနဲ့ရှိခိုးတက္ကသိုလ်စီမှာသင်္ခါဘုံနဲ့ပါဖြစ်ကြောင်ပြောကြအနှင်းဘောကဆရာကြီးလည်းငါတငယ်ချင်းကသားရကားသူစီမှာလည်းဝမ်းပြဝမ်းသာလက်ခံအခန့်ကျွေးမိပြီတော့ခရီးပင်မန်းနွားနယ်မှုကိုပြေဖြောင်းညောင်းညာပြပင်မန်းပြစိတ်ကိုစိတ်လွတ်လပ်ရရှိတဲ့အခါတပြတထောင်တို့ပမောကဆရာကြီးရဲ့ချင်းမှာချတာပညာသင်ကြားရဲ့အကြောင်းတော်ဟန်ဆရာကြီးကခွင့်ပြုကဲကောင်းတာပေါ့ကွာနင်ပညာသင်ရင်လည်းမေးလို့သူဒီမှာလည်းပါရမီရှင်ပြပြလင့်မြတ်စွာသင်ယူလဲများစွာတော့များများလည်းသင်ယူလဲသင်ပြီးတော့လည်းအတိုင်းအတတ်ပညာကိုရှုခွန်းနဲ့ထဲထားတဲ့ရှင်သစ်စီပုံမှာမပြတ်အောင်ဆောင်ယူထင်းသိမ်းပြီးတော့ထားတယ်ဆန်းနှစ်နှစ်ကြာပညာတဲ့သင်တဲ့အခါမှာသင်ရတဲ့ပညာကိုတဲ့နှစ်လသုံးလနဲ့ပဲအကုန်လုံးတတ်သွားတယ်ညာတော်ကောင်းတယ်သူဒီမှာလည်းဝိရကျမ်းစာကိုရွတ်အားတရစေပြပြအစအစသူဟိုပညာသင်တာကောင်းကောင်းမကြွကျင်တဲ့ပုံစံတွေရပဲခက်လိုက်တာနဲ့ထင်လားသိလားတကယ်ကြွကျင်နိုင်တဲ့ပုံစံတွေကြတော့တရားကြီးတွေအကုန်လုံးသိသွားတဲ့ခါကျတော့သူကပြန်စဉ်းစားကြည့်ဘာမှအနှစ်သာရကမတွေ့ဘူးဟုတ်လားစဉ်းစားလို့ကမရအောင်အဲ့ဒါဝိဒါကျန်ကိုသူကအကုန်လုံးနိုင်နေကြွကျင်သူများ12နှစ်13နှစ်ပြင်မှရတော့သူက3လေးလနဲ့အကုန်ကြာဟိုဆရာကြီးဒီဝိဒါကျန်တတ်ပညာအစအလဲကိုတော့ကြွမြင်တယ်အဆုံးကိုမတွေ့ဘူးနော်အဆုံးမရချက်သားငါလည်းသိလို့ပဲအစနဲ့အလဲတော်တက်ပြီးအဆုံးကမမြင်ရဘူးဆရာကြီးထောသောဖြစ်ရင်ဘယ်သူတတ်တော်ပညာအဆုံးမြင်ပါသလဲအဆုံးကမရဘူးခုခမားတို့တင်နေတဲ့ပညာလေဘာပညာပြအဆုံးရောက်ဘူးဘဝတန်တရားလမ်းဆုံးပြီလားမဆုံးဘူးမလားဟောဒီပညာသားဘယ်ပညာတင်တယ်လမ်းမဆုံးဘူးဒါဘဝစားပဲမို့လားဒီဘုရားဒီဘဝတတ်တဲ့ပညာနောက်ဘဝသေးသွားလိမ့်ရမလားဟမ်ဒီဘုရားရေဒီတစ်ပါးကားပြင်းတယ်ကွာအဲ့ကားပြင်းတဲ့ပညာနောက်ဘဝခွေးဖြစ်တဲ့ကသေးသွားခွေးကားပြင်းလို့ရအောင်မလားတော်တော်အောင်မလားတပောပြပါတယ်နော်လက်ခွေးဆွဲတော့ဘာလဲနတ်သားလေးစမှာနေပါစမ
哦，第一个变嘛哦，变嘛是三亚嘛，到底要哪个了？三亚哦，三亚也多没呀？干嘛到哪个都能？阿达没要铺，那俩比我哪么的变？三亚嘛，嗯，呀，过年让我们这边的三亚嘛的，不要变。过年去嘛的，亚都不要三亚，亚嘛，你别三亚。留了三亚。家的家的，那边如果我们的王王爷下回杀到了，他家老的三亚的是啦，留下了嘛，绝对为了家的，留下了王爷的下回杀，大爷都没一个啥呢，嗯，三亚不是的，没嘛的，那半不老王爷干过那么吧，就他妈的管，不要管了，哎啦，这都把俺们没得看了，小姨啊，俺俩什么面目？他这不做的地难的嘞，小姨个，不做的地难的嘞不呢？没啦，其他都他妈一地不然那没个让多嘛你这，别说也不啦，现在的呀，地也大嘛，生活地条木家里公家伊，地条木里面吃嘛的都来不地不，你家来不地？你是干么子啊？啊？干嘛的？哎呀妈喽，这也不啦的呀，看见，再不就赔了嘛，再不就赔了，那爸妈不就没事了？这也不啦，俺也那是吵架那是，不吵那是，东西的旮旯了是。我妈不如妈的比较厉害，没得不如妈没拿，我说的没拿的恐龙，没拿牙呀，这些我拿去教我，这都是蛮拉的。我妈让你在哪里买的？这些我不拿便宜。哦，便宜对吧？便宜。其他都是嘛，哎，这些我拿现在的地里面吃嘛的，是吧？现在啥东西都没必要的，哎，没流行，抢到的了没必要。siapa dah no, kau si kau mungkin ada benda siapa dah bayar lebih nanti lebar apa ni, ada mana, kau mana mungkin ada mana, tuah benda siapa tu mazilah tu benda tu jenuh lara aja, benda itu lara lebar lebar, benda itu lepas mungkin dah aku, ni dah ni macam kau musuh lepas ni, dah lulus si malu lebar ni, kau tak kaji, kau nak halam aku semua halu yang, tu tu mana ni, barang ni tu berapa mungkin orang dah tahu, tapi siapa dah sini aku cengkak dia, siapa yang baru asal leh song tu itu, muka bahagun dah lah, dia siapa ni, eh ngaruh dia dah, ngaruh dia mah.Asal mana dia ni? Tuh ada binar, tapi rata ni lupa deh. Sebab dia orang ni, dah kata tu macam tu je ni. Jangan juga, jangan mula bawa ada dia mabih naik. Tanya lepas tu, mula hala pun jadi ni balam. Kau yang way, nak ngalah ubur itu kan? Macam ni ni mana ni? Jauh jauh ni, kau yang way. Mungkin lepas ni mula juga. Kau yang way mana? Jauh jauh ni, sana ni lah, buat lupa dah. Lupa dah tu macam tu. Tawar jangan ngaji cuan, tawar jangan macam tuan, macam ni.叫俺来，别来拉来拉来别来呢，没那肯拉，人家没拉，人家拉没那肯没拉呢。看来哎嘛，哎表呢喽，是来搞那些事情的，是不是？爸来没啦？嗯，好了啦。嗯，那爸爸陪呀，不行。妈妈陪呀。嗯。这个我家不来没点，娘家没点。啊？不来没点。妈不知道俺都没不叫俺那么好呢，阿比他妈啥的家伙都好呢，阿干那家伙，阿娃子家伙都。ada dekah buat terus terus orang ni jadu, ni beli orang mana, penjaya ni tu beli ni beli lagi, penjaya apa? Kalau beli jangan juga, jangan kau mahu bising beli dulu, jangan juga deh, jangan beli orang ni muka bising jadi lusi ya, beli orang muka apa, semua beli dulu, dia orang beli apa, dia tak mahu nak. Tu di mana ni, baru ni sehingga lepas tu ada bising apa dah asingnya, tu di le, tu di mana ni orang jangan juga, kamera ada muka sendiri ni ada naik muka, kamera dia mahal naik muka, tapi juga mahal.time itu ni aku dulu gaya me, kau yang aku dulu jangan me, aku bongsa bongsa bong, abis sama sari kau korang, jom jaga. Tuh di mana ni, yang ni betul aku dah asyik lo. Nenjang jom jaga ni, abis sama sari kau di lagu, jangan ada pihak ni lah, betul aku boring jangan, jangan dah jadi, ajar ubah ni dia, kamu pihak ni, ada lagi kudo be no, di lagu ada, di lagu kudo be ja. Madi je, orang dah lewat, bahmen kudo be.不是啊，跑那个的，每年礼拜五参加不了，不是啊，不打新年去回家。马上那都比了，不是啊，都他妈不是啊，不打回去，没得听啥个话的，不是啊，不打屁。俺那做参加特别不认真的，别种啊，那不做大家了，就做些出出国家，都他妈不是啊，不打新年，俺那都的，都是这些，没看我们阿哥这个，谁个又该不得了？没家明明白，不认真，三个，不是啊，不打了呗，对吧？平常都没有，咱们那离家没少多，那都干啥来不得了？俺那都是没看我们阿哥这个，谁那都玩了。都是嘛，不是也不来，我都在有个那个苗族苗族里个，不是也不来，新疆的破军点就我们比如讲，比得到的搞有搞那些苗族干的嘛，得到，他们那等于把了他，实际待遇他个，怕看等下不来，俺大都他妈多了，别人多的呢，家那边，这家那么的呀，新疆那么的呀，彭丽嘛没事，啥丽嘛没啦，哎，我彭喜不呢，彭喜的不在呀，
ကဲငါသွားအောင်ပါပဲတက်ကတော့ပြောတာအစင်းသားနဲ့ဗာရဏနဲ့ပြေကိုရောက်သူဒီမှာပြည့်စရာဘောတာအစင်းသားရေအယိုးဇေရီတော်အနီးမှာလူအများစုယုံစီဝေးနေတာမျက်နှာမချုပ်ပလဲညာစွာလူနဲ့တရားဒီငါသားရေဖြစ်ပေါ်အခင်တဲ့ရင်ကိုသိပေးလိုက်မယ်ကျန်စရာလူများစီဝေးရောက်ချင်းကတရားပဲတော့အရှင်တော်ဗာရဏဒီပြည့်ရတဲ့ပညာတင်ကြလာရောက်ဒီသူဒီမှာပြည့်လူလင်ငယ်တရားရှိပါသလားသူဒီမှာလူငယ်ဖြစ်ပေါ်တဲ့ရင်
ne dat daw thawana so yin ma la ain ti ba de sia bon na ji de tu ti ma lut len ga ba ne ti na ba mo kha sia ji than de we da tong won a song da ya tin mya tin sia pisa ba da sia mya de ma yan mi pisa ga bo de nyan pa ya bi de pisa ga boudha phaya nge de so phet daw mu bi de anu pa de sia bi ne ma san wen de bi so bi daw ji de daw ko nyon mya tu ti ma pisa ba da sia mya ji dat daw mya lo le twin nan da la ji ji phet ba de lo byo da kha tin kha bon na ba ga tin kha mo tho tho ya ja da kha ni ko lat na bo bi ti than sa ngo ji nga da ye ha la အဖေစိုးလိုက်တဲ့အဖေမအားရအောင်ဖူးမသွားလိုက်ရဘူးအဖေမသိငါသားပြည့်စုံရဘူးတော့အဖေဖူးသွားခြင်းမသိဘူးဒါသေးလားဗမေသာရမင်းကြီးညဇော်ဘုရားခမေတော်ကြီးတော်ရနာမင်းတရားကြီးအဲ့ဒါတောင်းတာလည်းမဟုတ်နော်ငါမသိငါသားဖရာကိုငါဖူးသွားခြင်းမသိတယ်သိခြင်းတရားဆိုတာဘယ်သူမှအတတ်မပြောနိုင်ဘူးတဲ့ငါလည်းအတတ်90ကျော်နေပြီသိတော့မသိဘူးရနင်းနေဖောင်းရတဲ့ငါဘုံသားကြီးလည်းအဲ့ဒါတိထံသာငိုကြွေးမြည်တမ်းပြီးတော့ကန်ကန်ကန်ငါသားရဲ့ဇေဒီတော်လေးကိုငါပူဇော်အောင်ပါဖရာကိုကြည်ရတိစက်တိစက်မုံနာဒါပစ္စယဘုရားတရဆေးဒီစေဒါရမြေကိုသွားရပြတယ်မြတ်ပင်မြာကိုနှုတ်ပဲအပေါ်ရဆုလျာတပတ်နဲ့ပဲရီကြောမြေစေဒီပြင်ကိုဘာလောက်ခဲ့လဲညာလေးနှောင်းနော်ညာလေးပါညာလေးရှင်းပြီးတော့တဲခင်းညမမထရနာပြရတဲ့ဇေဒီလောင်းဇေဒီရှင်းတဲခင်းတဲဖုံးတာလားဖုံးတော့ရားမြတော်ပန်းလေးတွေနဲ့ပန်းတာမှနော်ဝဲတာမဟုတ်ဘူးပတ်စံမပါဘူးသူကလာတာသူကြည့်လားတော်ပန်းတောင်ပန်းတွေတော်ရစီတဲ့ပန်းတွေလိုက်ခုပြီးစရီတော်ကိုတည်လူပူဆိုမိမပါလာအပေါ်ရင်စူတရားတပတ်ကိုပဲတခါဝလုံးတစ်လုံးပေါ့ကွာတပည့်အလန်တိုင်းရှိမလို့ဝလုံးတစ်လုံးခုတ်တယ်ဝလုံးခါတယ်ချီထိုက်ကနေပြီချီပြီးတော့ဘာလို့ထားဟင်စရီတော်နားလေးမှာသူကစိုက်ပြီးတော့ထောင်းထားလိုက်တယ်ဘာလို့ထားအလန်ထောင်းဒါရတဲ့ဖျားပူဆိုနေလို့ပြောသေးလားတကုံကောကမူလေးပါအလန်တိုင်းနေပါလေစိုက်ပြီးဘုရားဖျားပူဆိုဒါနဲ့မြတ်စွာဘုရားအတိတ်ကြောင့်ကိုဆောင်းတဲ့ရဟန်းတို့အဲ့ကသင်္ခါဘုံနာဖြစ်စဉ်ခါငါဘုရားအလောင်းဟာပစ္စည်းသူတိမပစ္စည်းဘုရားရှင်နဲ့ဇေဒီမှာမြတ်ပင်မြောက်ပယ်ရှားနှုတ်ပြီးတုတ်တင်နေဘူးတဲ့ဘုရားအလောင်းရဲ့ထုတ်ကုသိုလ်ဇေဒီမြင်းမြတ်နောက်ခုဘူးတဲ့ကုသိုလ်ကောင်းမှုအကျိုးဆက်နေခုကလူများပေါ့ခင်ဗျာမြင်းဟိုဘက်ကဒီဘက်ကငါးကြီးဒီဘက်ငါးကြီးဆိုတာဟိုဘက်သုံးကြီးဆိုတာလမ်းခရီးကိုခက်လို့ကစင်းဆူးညောက်မရှိအောင်မြတ်သစ်ပင်ကစားမရှိရလေအကုန်လုံးနှုတ်ပဲတန်ရှင်းရေလောက်ကြဘုရားတော်ကတိတိကောင်းတို့ရှိအဲ့တော့ဘုရားလောင်းရဲ့သားပစ္စယဘုရားရှင်ဘုရားလောင်းသင်္ခါဘုံနာဘုရားလောင်းအဲ့တော့သူသားပစ္စယဘုရားအရှင်မြတ်ရဲ့ဇေဒီတော်မှာဘာလုပ်ခဲ့ရလဲမျက်နှုတ်ခဲ့တာသိလားအဲ့ကုသကံကြောင့်ဘုရားဒီပဲအယူစိယူဇနာရှိအောင်မြေလန်းခကြီးမှာဘာမှခြုံငုတ်ဘာမှမရှိဘူးနော်အကုန်လုံးညီးနောင်လူတွေကလောက်ထားကြငါဘုရားလောင်းကသူစီမှာပစ္စယဘုရားအရှင်မြတ်ဇေဒီတော်မှာတဲဖြူအပြည့်ခင်းခဲ့တယ်အဲ့အကျိုးဆက်ကြောင့်တဲ့လူတွေကလန်းခကြီးတရားဘာလုပ်ထားကြတဲခင်ဟုတ်လားခနာခြုံငုတ်တဲ့ရှင်မြတ်မညီသေးဘူးမလားဒါရင်အခင်မညှိလိုက်ပါမြည်လားဆိုညှီးသွားတယ်။ငါဘုရားလားပြည့်စုံဘုရားအရှင်မြတ်ကိုဇေဒီနဲ့ရကတဆန်တော်ပန်းလေးတွေနဲ့ပူဇော်ခဲ့မှုတဲ့အဲ့ကုသိုလ်ကံကြောင့်။ငါငွေကုန်ကြေးစားဘာမှမရှိဘူးသူတို့ကကြည့်နော်။မြတ်လေးနှောက်။မနာ။မြတ်လေးနှောက်။နောက်ပြရတယ်ဘာလို့။သဲခင်းဘယ်နေရာပတ်စံကုန်သွားလဲ။ဘုရားကုန်းလား။ကုန်းမှုကတော့ခုဘုရားဝင်တစ်ပတ်လဲရေကန်ရောဟိုဘက်တရားဘယ်လောက်ကုသိုလ်ရ။ပြောတာဒါထားရတယ်လို့မအောင်မင်းနဲ့တိလားငါတို့တော့ကုသိုလ်တွေရနေတာဒီလိုအောင်မင်းပြောတာဘယ်လိုတွေးလဲဘယ်လိုတွေးရပြီလဲလားဒါထားရလို့တွေးနေလားမဟုတ်ဘူးဟဲ့ကြောက်ကဒါဆိုရတော့အဲ့လိုမတွေးရဘူးအာဒီကုသိုလ်ပြုပုံလေးမှတ်ယူထားနော်မြတ်စွာဘုရားဒါဘုရားပြတာအကြီးကျယ်ပူဇော်ခံရတာအဲ့ဒါပဲဘာမှမစမကုန်ဘူးနံပါတ်1မျက်နှုတ်တယ်ဒါလည်းပတ်စံမကုန်ပေါပြတတ်လိုက်ရှင်ရပြီပေါပြတတ်လိုက်တဲ့စိတ်ချောင်းထွန်းပြတဲ့လုံးစီရပြီလိုက်မလားအကုန်ရပြီဒါလေးပါပိုင်းခြုံအောင်ခုတ်လို့ရနော်စာရသံတော်ပန်းလေးနဲ့ပူဇော်တို့ကောင်းမှုကုသိုလ်ရဲ့အကျိုးဆက်ကြောင့်မြတ်စွာဘုရားတော်ကဘုရားဖြစ်တဲ့အခါဇေနဲ့လူတွေနဲ့တရားအဲ့ဒါကိုယုဇနာခရီးတဲ့ကြီးကုန်းမှာ၎င်းဇေမှာ၎င်းကောင်းကင်မှာ၎င်းလူတွေနဲ့တရားဘာလို့ရလဲပန်းမျိုးမျိုးနဲ့ပန်းမွေရာခင်းပြီးတော့ပူဇော်ကြ
ရှင်းမှာနတ်တွေပူဇော်တယ်လေငကားတွေပူဇော်တယ်မဟုတ်လားကြားတွေခင်းပြီးတော့ကြားပန်းတွေပူဇော်ဘလိုပါလဲဘလိုပါရေးကြီးပေါ်မှာခဏဒူးမြုံလောက်အောင်ဗိမိသာရမင်းကြီးကပန်းတွေခင်းထားတယ်ပြောတယ်မဟုတ်လားအဲ့လိုရေကန်တဲ့ဟာရောရေတဲ့ဟာဘူးလားအဲ့ဒါပန်းနေခင်းပြီးတော့ပူဇော်ကြတာဒူးမျိုးလောက်ပန်းနေခင်းပြီးတော့ပူဇော်ကြတာဘာလုပ်ခဲ့လဲတော့တော်ပန်းလေးတွေဖရာလောင်းတော့ကပြစ်စရာဘုရားအရှင်မြတ်ဇေဒီတော်မှာပူဇော်ခဲ့လို့ပြီးတော့စောရကတည်းကတခုကတော့ရှိတယ်ဘာများစောရကတည်းကရှိတယ်ဆိုတော့ကျွန်တော်တို့အဲ့ဒါကပြစ်စရာဘုရားဓာတ်တော်ပူဇော်တာကိုတော့ဒီလိုတွေ့ခဲ့ရဖရာပူဇော်လို့ရပါမလားအရတာပေါ့ဒါဩရိတကဇေဒီရုပ်စာဟုတ်လားတပည့်ညဖရာကိုရမျိုးကိုရည်ရထားတာမဟုတ်လားကွာတပည့်ညဖရာကိုတကယ်စိတ်နဲ့အာယုံရအောင်ရည်မှန်းပြီးတော့ပူဇော်မလေးဖရာနဲ့ထပ်တူအကျိုးရဟုတ်လားအဓိကကိုယ်စိတ်ဖယ်နော်ရုပ်ဝါတော်တော်စိတ်ကမထားမနဲ့ဂုံတော်တိအောင်ကြောက်အောင်ပွားများပြီးတော့ပူဇော်မယ်ဆိုတော့ရှင်ဖယားနဲ့တက်ကူဇော်ရတာပဲငါဖယားနော်သူစီမပစ္စည်းဝတ္တရှင်မြတ်ဇေဒီတော်မှာမြို့မမထစင်ရအရာရေကရားနဲ့ရေခက်ခက်ပြီးတော့ရေလောင်းငယ်ရေဖြန်းငယ်ပူတယ်ကုဇော်ကောင်မအကျိုးကြောင့်တဲ့ငါဖယားရှင်ကိုတော်မြတ်ဒါတော်ဝိသားလီပြည်ဘက်ကိုခြေတော်ချလိုက်တာနဲ့ပေါခရာဝတ္တမူကြီးအကြီးကျယ်ရွာချအကြောင်းမဲ့ရွာတာမဟုတ်ဘူးနော်ဖယားတော်ဝင်လာလွတ်တာမဟုတ်ဘူးလားပါအကျိုးလဲကုသိုလ်အကျိုးဗျာဒေတော်ရှင်မြင့်ကိုရေဖြန်းခဲ့တဲ့ကုသိုလ်အကျိုးတော့မင်းတရားကိုသရတရားကောင်းရေထဲအမတို့တရားကိုရေထဲတယ်ပသိမ်းမနေတော့ဆက်ဆောင်နေတာလားစားထဲရလားမသိဘူးရံဖြစ်တဲ့တွေကိုငါမင်းတရားကိုရေထဲတော့ငါတွက်ကြည့်တယ်ငါကုသိုလ်တွေတရက်ကိုပြန်များအဖြစ်ရေဘုံပေါင်းအလုံး၁၀လုံးရက်ပေါင်း360ဆိုရင်ရက်ပေါင်း100ကိုရေဘုံအလုံး1000 300ကို3000တစ်နှစ်ကိုရေဘုံအလုံးပေါင်း3600ကျန်တာဘူးနဲ့ခါရအောင်ဒါကျန်တာကထုတ်ကြငါလိုက်လို့ထဲ3600ငါလှူတဲ့ရေကူးဆိုငါတွက်ကြည့်ငါမမကတို့ကိုရင်ဝက်ပြီးမမကတို့ရောက်တဲ့နေ့ကောင်ဒီထဲသေးတယ်နောက်မထဲလက်ကျိုးနေတော့မထဲဘူးအဲ့ဒါကငါရမ်းပြတာ1389ခုသူတို့ရောက်တာက1390မှာသူက6ခုအာ89 88 89 32嗯你知道吗哎不知道。东堂超牙东堂超牙东老东山不知道。东堂东堂古堂超牙东牙烫的牙烫死牙。结婚龙王不老牙。烫死牙。烫的死牙。我老开了一个骨头的。啊大家有没有那么多人给我带回去贴那所以他带回去贴。结婚的死。啊我老带骨头。အဲ့ဒီမှာလာလို့တယ်ဆက်ရှောင်းနေတာလားကောငါဆက်လို့ဘလပင်မန်းပင်မန်းငါမလို့တယ်ဆန်နူကံပြန်လာရှောင်းတဲ့ညောင်းကိုယ့်အလှဝပြတ်မခံဘူးကရေမထားတော့ရေလိုက်ထက်မလားဆောရထားရေထက်ပိတ်တစ်ခေါက်ရုပ်ရေထက်ငယ်တော့ရတယ်လို့တာဆက်ရှောင်းတဲ့နေတာဆက်ရှောင်းနေ19နဲ့18နဲ့19နဲ့20ခုနစားခုနစားရှိခုနစားကိုတုံးနေ20နော်အဲ့ဒါခုနစားခုနစားရှိခုနစားကိုတုံးစားပါရှင်နဲ့ငါရှိတန်ခါးရည်ထမ်းမိလို့ကလားရှင်နဲ့တောက်ရည်ထမ်းမိလို့ရှင်နဲ့ရှင်နဲ့တခြားလုံးပြီးရှင်နဲ့ငါတန်းဒါလည်းကွာဖုံးချောင်းနဲ့အမြင်နေတဲ့တန်ခါးမလို့ဒါလုခွင့်ရတာလေဒါတန်းတန်ခါးရည်ထမ်းလုခွင့်ရတာကွာတန်ခါးမလုခွင့်ရတာဟုတ်အဲလူစင်ပဲနေလိုက်လာလုံးနဲ့ရှင်နဲ့ငါတန်ခါးရည်ထမ်းမိတဲ့အကြောင်းနဲ့ရေးလိုက်ပြီကိုယ်ရင်နဲ့ကိုထင်နေတယ်ရှားပါတယ်ဟာငါတန်ခါးရည်ထမ်းလို့ရှင်နဲ့มันบลาวสิ้นเนี่ยซะงั้นอะตั่จิบ่สิ้นเนี่ยตะยะโกตะหนิโกเยวงอะลงบอง3000เนี่ย600สิ้นเนี่ยซะงั้น3000สิ้นเนี่ยโก2หนิหน่อไล่เลยซะงั้น3000 2หนิหน่อไล่ซะงั้น6000หน่อออกมาเว้ย3000เนี่ย6000เนี่ย2000เนี่ย4000 2000 4000เนาะ2000 4000ตาจันน่ะဥစ္စာကခဏဘယ်လောက်လဲ600မို့လား600က10နှစ်ဆိုလို့ရှိရင်6000ဟုတ်တယ်မလားအဲ6000နဲ့2နှစ်စာ1200နှုတ်မယ်ဖဏနဲ့ဘယ်လောက်ကျန်လဲ600 600လေ10နှစ်ဆို6000လေဟုတ်ကွာမ10နှစ်ပဲလောက်တာကို10နှစ်ဆိုတော့2နှစ်စာနှုတ်လိုက်ဘယ်လောက်ရဒီတော့400ဒီတော့400ဆိုတော့ကဲဘာလဲ18400နဲလာရေပုံးတယ်ဘလို့ခက်တဲ့ရေကူးတယ်နှစ်နဲ့ချီပြီးသွားတဲ့ခါကျတော့သွားတာပဲရေပုံးလုံးပေါင်း
Hold up, let me hold it. Not hard. Not down, sit down there. See ya. Not down, sit down, see ya. Right, honey. Say, woman, go. How does a woman go? See, how was it? I don't have the same. Where you say, woman, go? You only. You tell the John of Batta. When I saw you, you tell. Be at our boom, you know.你说以后你就在这生下来没有过来当年的人。我们现在就来了现在我们谁谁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 奶奶们谁呀送着陪他来我们那当时唱老师的。他们那个没叫老师不问了。我等你们等啊半辈子了他妈把那个那楼。张耀哥那楼那楼。小瑞耀的楼啊楼。小瑞博的楼超楼大爷的楼困的楼。阿那巴的楼十楼。阿萨比的楼孤楼。五百不要孤独那楼十的楼。マネリマセン、アロジョンが、ワリザ、ナナウ、ウワワズウバガ、タブラジダンボディ、パラウラリ、テラジュ。で、タイコでダンシエルブシエル、コドリアミネ、トゥミネル、コドシエル。タイヤ。タイヤ。タイヤ、コドドドラ。ウダディカタジュ。ハハハ。ダメだ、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 那是要弄啊，这是练那个对面的。把别人那尿猫尿后头嘛，要么哦，这边练么尿，后边倒嘛，中间那带边了嘛。你看我那，哎，你看别的晓得猫尿那哈，谁道呢？外地的人，别用脸面的哈，宣传的嘛。谁道用脸的？哇，卖他的，过几月再洗。俺这家罗的货，没有那个八路开了没？这边我一片个了，一片了那不带多了。好了，我来这边一片那么，等下这段一天不着路呀，十年加的哎了。一般老毛些当呢，食堂呢，食呀呀的，那那当食堂呢，食呀呀。那不也就这里了吧？不就这里了？是古家人，我就这里了。没有那么大的，这也得靠。哎，那不底下可挤了了，沙瓦沙了，半年了，都干嘛？阿达南邦啊，那偏老都是马背山不大行呀。大公庙个，偏老顶下不那个大公庙个，路个不嘞孤独也阿久嘞，大公庙的啦，大公南山比咯，路啦，都是公南几只只毛，都嘛把嘞不阿歪，我把路啦，我龙腿嘛起比较晒下来个，阿南台阿比咯，几只只，没讲啊，打得伤心呀，哈哈，没得么啦，嗯。那多嘞是为了拉着很老苦来，有些都是靠不着搞起的了呀。啊，拉拉巴巴的，不当工的。第二，提过来，伙计也比路个的爱搞么孤独着，那这可能没点体力吧，这个的了，哎嘛。俺就来孤独搞么，就在一户个二人那就麻痹的啊，啊，懒得搞呢，体力巴路家的没比着，路家的懒得搞呢，谁家的那边哦，体力没比着路家的的。然后呢，伊都不做那个啦嘛，土地啊，不要不要，俺都不讲，皮地嘞嘛好，不要的古装，不要翻身了嘞嘛好。男的干皮嘛的，这古装皮的嘞，甚至都啊，不要浪着，等下不拿包个皮个呗，俺奶奶都，古都干部也，俺都不皮巴的了，不要个，不要不要，古都干部啦，奶奶那边的，不要浪啊，别人洗的咯，伢别人洗多洗的，对啦，那虽然那单单的留个不了，古都的回去啊，就呗，对不对？虽然那单先不留不了，留不了呀，还没得，不留个那边留留。娘不你老路没娘是你老家进来家的娘是谁的那淡淡的娘是你老路没娘不你老去行屁的话就不要
Now many are loaded on the law yard at Joa, go by the music with my jeep. You rather be so sad in Yazwa, she will, a jujaro. Nene Bayaramola. Bale, Sidna, Madane, Luran the Bogu, Kujendila, Mabiz on Jim, Mula, Paramula. Payano, hello, Jill, Payano, Kujendila, Pizone. I will say Sidna, Nasin, Luba Rudiala, Nasin, the Cabioga Sidna, Nasinam. Papa Sangonle, I'm going. With the Jamar, I'm going. ก็ได้ครับผมอยู่เวลากูดูจิเบ้หนูอาเปียนไม่จับล่ะกูจ้องหน้ากูตันเส้นเลยดําเลยลูกไอ้ตันเส้นเลยดําได้ดอกดาดีดาเอาล่ะกูตัวยาดาไปตางารอเมียเสียช่างดาบุตรีรอยืนยันตันเส้นบุเอาล่ะกูจะอะไรมะล่ะอืออะดินาตะนาบ่ครับเสียนาตะยาเมนอลูกังบ่กูว่าละดูปูซอยาละปิเสกตุติมาปิเสกบ่ละสิเมียดอกซิริดอกเนาะอะอเปียเกนอลูกังบ่กูแลผิดเดอลูกเองก็ปี้ซงเลยบ่อะละปี้ซงอลูอ่ะจี้บาดิเมียซาอีจ้ะรอลูกอ่ะลูกเด้เสนามาละมาละมาปี้จ้
ကျွန်တော်ကလည်းပစ္စည်းပြည့်စုံနေစေရနာကြီးထပ်တန်ခြင်းလူကဘုကလူဘေးဘုကဘာတွေပြည့်စုံနေရမှာတော့ကိုရောရတယ်ဒီလားပြည့်စုံမှုတို့တယ်ဒါနာဘာနာသိစေရလားဒီလားဘာရမလားဘာမစေဘာရောနော်ဒီကရလေးရုပ်ပြီးတော့ဆုံးပါရနော်မေတ္တာတုခဘာရိဇာကပတ္တိစေဝိပုလံဒုက္ခံစာစေမေတ္တာဒုက္ခံဒီတော့တံပတ်တံဝိပုလံဒုက္ခံဘေကဝေရနောမြဥစ္စေသားတော် မေတ္တာဒုက္ခပါရိဇာကအနှဲငယ်မြခံစားရမည်ဒုက္ခချမ်းသာဝေဒနာကိုအာတမကွာရရကြည်ပြုဆုံးလှူလိုက်ခြင်းကြောင့်ဝေပုလံဒုက္ခပြန်ပြောကြည်ကြလာစွာနိဗ္ဗာန်ချမ်းသာကိုစေပတ်သည်ရလေဧကံစင်စက်မှန်ဟုမြန်ပညာမျက်စိဖြင့်တိတိထင်ထင်အကဲ၍သိမြင်ကြအောင်ဝေပုလံဒုက္ခပြန်ပြောကြည်ကြလာစွာနိဗ္ဗာန်ချမ်းသာကိုတံပတ်တံတံပတ်တံတံပတ်တံတော်ကောင်းစွာထင်ထင်ဉာဏ်မျက်စိဖြင့်သိမြင်တော်ဒီရော
duka chana wirinago. Sase, sase ya ada magwa ya ya jibyu son lu ya yi. Daru, daru, daru. Dikara leya karo da akana lude sakabon biwada nyang zeri la lu nyang mini lao jada dikara biwada no. Madda duka parisaga padde se wibulan duka nabiya. Madda duka sara duwa babi nao salo chene. Nenne le. Kuya si zeng nenne le kuya anenge miyata chana le go. Siri na tanda na sonzo biwada jamulo. We bula duka, nya biaji jet duka chanao, shining the little hora villa. Now the bell ran and lay. Nayvang go down, shining mare, segula, nevang was a little bit of duba, luon lunio, yora. Good old to pia, and nyluang lu yora. Mabiao. Hola, Serenatna me, Lupiaga, the Niama Biodor. Gay, the knee diamond, arbery la luva yodaka, or not a top banaka. เตอลุยันปกโกยปี้ซงจินะละปี้ซงอัธุจาอลุดันมุชิจินอลุไม่ยอกแค่เนี่ยบาละวะอาบาดีละรอเนซงจุทาจาฮล่ะลงมาสิฮล่ะกูหลูโจจิอ่ะถ้าเปียอลุยันปกโกละตางาอูยวยปี้รอลุถ้าอลุยันปกโกปี้ซงนาเวปกโกไม่ยวยเนี่ยดิพุงนี้บาให้ลงนะกวาอะละมะลงนะตางาพะยามุชิละตางาเราสิมะรูอายุมุลุร้านะวุฑุโกละอเป็ดเก้งๆแต่กูชวยเนซาเลยอ่ะลุนะอองลุตุนยะเล้งยะโคยะอะละมะลงนะดาบาเปียนะอลุยันวุฑุกามะตะมะเซ็นเพ็ดเนตะละดิล่ะ อ่าบาเบ้ดินะอลุยันวุฑุกามะตะมะเซ็นเพ็ดเนตะละดิล่ะตุนยะเบ้ดินะกะเบ้นกะเป็ดสิตะตุนยะเบ้ดิโคบิรุเวตุนยะโคหันโคหันอ่ะยันตุยงาวะยันเป็ดสิหันอะละจังตุนยะถิกะบิรุตุนยะถิกะบิรุละเป็ดสิเดะตะระมะมะดิเนอะโจเบ้เบ้เมละจังเป็ดสิตะเดะละมะคันเยวโกเสิกชะละจะต้องซอนนายเวมะสิอะซูมะยะดาโซตะมีโซจังเป็ดสิตะเดะเมนจังเป็ดสิตะเดะมีหลองเป็ดสิตุนยะมีหลองโกละตะตะเปียงปาอะเป็ดละลง กูหลุแก้สิงห์อ่ะตุนเหมี่ยวถิกะไปหลุแก้หลุอ๋อเนี่ยถิกะไปหลุเนี่ยเป็นสิมาตะยาอยู่ไปแล้วแล้วตุนเหมี่ยวตับแผ่นนิดซะไปแล้วเนี่ยอะตะใส่ถิกะอ๋อเนี่ยถิกะปုတ်ขัดไปแล้วนึ่งชะมันมูไปแล้วหรอตุนเหมี่ยวเบนนี่เนี่ยมาถิกะอ๋อไม่เลิกอ่ะกูหลุได้นะเนาะกูอ่ะตุนเหมี่ยวไม่ถิกะเสร็จมึงรู้ไม่บาลุแล้วไม่ผิดผู้ซะชูๆเลยไปหลุได้เนาะบ้ามาบ่อีไล่ลงเลยนะจ้างบาลุเสร็จแล้วรู้เนี่ยหลุ
တငါတွေကလိုလိုအပ်နေတဲ့နေရာလေးဖြစ်ရမယ်လိုအပ်တဲ့နေရာဖြစ်ရမယ်အဆက်ရမယ်ဝင်းနေညီညွတ်ရမယ်ပြောတာနော်အကြောင်းကျိုးမြင်ပြီးပညာရှိတဲ့အဲ့ဒါပဲဒါအကြောင်းအကျိုးနားလည်ရမယ်သိလားအဲ့ဒါမလိုအပ်တဲ့နေရာလှုပ်မိတာမလို့ဖြစ်ရလိုအပ်တဲ့နေရာကိုလိုသလောက်ပဲလှုပ်ရမယ်ဒါဆိုလှူရပြီးကြပြီဘယ်သူမှထိခိုက်နေကြမလို့ဘယ်သူမှလည်းဘာအခိုင်းနေကြမလို့အားပြီးဟုတ်လားငွေတွေပုံးမလို့နေမှာနော်ပြန်မဆင်းရဲစားထားပြီးခုတော့အကျိုးမကြည့်ပြဖြစ်တော့ငွေစရာအလုပ်ကပစ္စည်းမမြောက်သေးဘူးနော်ကပ္ပရာလက်ရောက်တာတော့မမြောက်သေးဘူးရပြီကပ္ပရာစရာကိုယ်စလဲပဲဟုတ်တယ်မလားအလုရှင်ရဲ့ကိုးစားဝေယပစာကုသပြီးကိုးစလဲပဲသူကကပ္ပရာကစီမံပေးပြီးလူပစ္စည်းကိုမြောက်ရောက်မှာတာလူကပစ္စည်းမြောက်တယ်ကြာပြီရတော့အပိုင်း30နဲ့ဘိုးဒီကောင်ချုပ်ကြရအောင်ပြဝေသာလေးပြင်းဇာတော်နိမိတ်တာဝမင်္ဂလသာရောသမနာပတဝနသာသာရောဘာဘကောဒုသမေနအာကန္တံဗုဒ္ဓာနုဘာဝေနဝိနာသမေနုဓမ္မာနုဘာဝေနဝိနာသမေနုသံဃာနုဘာဝေနဝိနာသမေနုရတော်နေပဲနေသာခြင်းမကောင်းသောအတဲ့နိမိတ်သီလကောင်းရာဝမင်္ဂလေသာခြင်းမကောင်းသောအမင်္ဂလာသီလအာမနာဘောနှစ်သက်ပဲမရှိသောယောသကုဏသာသာရောသာခြင်းငါဆိုသံသီလကောင်းယောပါပကောသာခြင်းမကောင်းသောဂျိုစီဂျိုနှင့်သီလကောင်းအကန္တနှစ်သက်ပဲမကောင်းသောရန်တော်သူပိလင်းသာအခြင်းငါဆိုအခြင်းအိမ်မဆိုသီလကောင်းအတ္တိစီရလေစေတေထုမကောင်းဟုသမျှတို့တွင်ဘောဓာနုဘာဝနာမြတ်စွာဘုရား၏တခေါ်ချင်းသောအနုဘောရောကြောင့်ဓမ္မာနုဘာဝနာတရားတော်၏တခေါ်ချင်းသောအနုဘောရောကြောင့်သံဃာနုဘာဝနာသံဃာတော်၏တခေါ်ချင်းသောအနုဘောရောကြောင့်ဝိနာသံဘုရားတရားသံဃာကိုအာမိအေဘောဓဝင်ပို့ချခြင်းဒေသနာအပိုင်း39ကိုသင်ကြားပို့ချနာယူနေကြအောင်သောဆင်ပြားတို့တပည့်တော်တို့နဲ့တော်ကအလောင်းဆုံးသောဝိနေယသုခိတာဒုက္ခိတာတတဝါတို့အတွက်ကင်းစင်လင့်ပြောင်းခြင်းတို့အင်တူကောင်းစွာမသွေးရောက်ကြပါစေဟုံးတည်းသာဓုသာဓုသာဓု